Tara Piadi, Gaunet and we do not also immediate reach out, Tara Pia and Namara, which are shoes or Chimamare. A person dying, General Chadabrini Daima, Tinjani Tapete, Tama Jansa, Lila Chen Huyago, Dininyama, the Pampian General, Asapi will Piapar. Dinimaro General, a person Bowman Lila Nide, Hoshi and Nakati Jan, Tega, a Kanji Lego, Dinijan Celebrama, Lila Dama Piapar. Look what I gouncing would all Pinya Nechin E and the Ye Luchano, Pita Bare. Dudia Jimia, Piampio Piachemare, Pinya Nechin E and the Ye. Hoshi and Nakati Kanji Lee, a buying Tigani, Saku Piapar. Janzari Alum which no Pat Piabu Mupene, Janza the Chujano, Yuichebi Papi Chemare, Janet Jambai Duro, Luain Lu Adeniyama, Jano, Nugato, Tinjani in Ejano, Cletin Bidoma, Pachapi Doma Piapare. Nugato which no to do Jana Javasu. Hoshi Nakati Jan Kanji Lee, a buying it. O Idrila Mudaru, Tara Pia E a main dogu. Na town Jalo Tara Piadi, Bidu Bidarune, Teya, Drimu, Shidomu eat. A Jamuga Drodi, Tissa Mashi, Kayuna Mashi, Paya the Kango, Matija, a to the pit, Paya the Kango, Matija. Oshi Nagati Jan Kanji lay a buying a chop. Na Ludodi, Pinya Nedo Jap. Song Shong Jai. Tindi Pinyago Pe Doja. Na Jiprohi a pick to Mayausi Jenga. Tingo, Na baby. Na Ludodi, Pinya Nedoja. Song Shong Jai. Hoshi Nakati Jan Kanji Lee. A buying Sally. They know the middle the Yao Jan Nit. My win. Trimarudi, Myama Tadole, Na Masicho, a Jamuga Yaujarudi, Gomayago, Sunki, Pidazarune, Bampo, Tajai. Memishwindone a two, Jipuzo, Tajai. Topi, Pinyam Shido, Rudi, Song Show, Jalemi. A bange, Sangane, Sachago, and Sepidoma, Papichamare. Oh, Itila amu. Tindi Pitiza look dole, Juda amugu, Mama Yuen Basi nit. Gilagala mudu, Machika janit. Bitherwin mudu, Matwa janit. Charapia at the Shendo Mudi a time, who ye Machin su janit. Idila mudi, Yontato, Namabu gedu. San Jimbe Juda Yakuma, Tarapia di, Jedo a yanite. To the nego, Ting the gedu. Idrila amugo, Hudo Mumi. Pachadore no Guadoha kiss a set. Piashan County B Lare. Piashan County B is a pite. Piatha King celebroma County B Ome. Do you not to the Yazakamia pity precha? Janare no Guado Api. Janare Tiao Chinsi at the double night. Piatha King at the Pampiane, County B Basi. No Guado de Kana Suta and Javasu. A papia. Koroku Jisu Dene, Jisro Bango Chumamare. Tia BD Chambidi Che. Koroya Nukuato, Tatan Lulungan Matado, County Pibiroma. Posang Mazala de Etwe. Posang Mazala de Cochin, Gon Jisro Bango Chumamare. Dininya Male. Hoshi Nakati Jan, Kanji Lego, Taro Tujua, Lila Sinjin along to a kama. The Nukuata one in the same, Taru and Nizin at that Atwe. Lu Anide, when ye are Tontin Chetty. Taro Jabu and Lu Anide. The Dinzagari of Goshampia, Jadi Mapilu, Jizro Bango Chumambare. Now shut at Yamanago Yeshupia Metona Manai, Sita Peshapi Pare, let Hema, Tamajanza, Tinjachin, Tamajanza, can you chin Api, Gorogo, Tuduga Gogweme, Di Chinago, let on Ipian Saka and Nane Kaba. The other computer Jizu Chimajan Winkale, she Shupia Metona Manai Chimon Chinago, let on I, Saka and Nambare, a part of Rabes of Yashin. Amen. Pinya Nechin E and the Gouncing did I like me so you know.
ကျွန်တော်တို့အတွေးချော်ကောင်းချော်သွားနိုင်တယ်ဒီဆရာကတော့ပညာမတတ်တဲ့သူတွေအတန်းပညာဆုံးခန်းတိုင်အောင်မသင်ထားတဲ့သူတွေကိုနှိမ့်ချခြင်းတဲ့အနေနဲ့ကျမ်းစာသင်တာများဖြစ်နေမလားလို့မိတ်ဆွေထင်မှတ်မှားသွားနိုင်တယ်ဆိုတော့ဒီနေရာမှာဟောရှေနာဂတိကျမ်းခန်းကြီး၄ပိုင်းငယ်6မှာ prophet ဟောရှေအားဖြင့်ဘုရားသခင်ပြောနေတဲ့ငါလူတို့သည်ပညာနည်းသောကြောင့်ဆုံးရှုံးခြင်းသို့ရောက်တယ်လို့ပြောတဲ့အခါမှာတမန်ကျမ်းစာကဖော်ပြတဲ့ပညာဟာကျွန်တော်တို့နားလည်ထားတဲ့လောကီအတတ်ပညာတွေလောကီအသိပညာတွေကိုဆိုလိုတာမဟုတ်ဘဲနဲ့ထာဝရဘုရားကိုသိကျွမ်းတဲ့ပညာကိုရည်ရွယ်တယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်။တမန်ကျမ်းစာမှာကျွန်တော်ကြည့်တဲ့အခါမှာကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး1အပိုင်းငယ်30လောက်မှာတမန်တော်ရှင်ပေါလုကကောရိန္သုမြို့၌ရှိတဲ့အသင်းတော်ကိုစာရေးတဲ့အခါမှာခရစ်တော်ယေရှုဖခင်ရဲ့အလုံးစုံတို့၌အလုံးစုံဖြစ်ခြင်းကိုသူကဖော်ပြတာကိုမိတ်ဆွေတွေ့ရမှာဖြစ်ပါတယ်။အဲ့ကျမ်းပိုက်လေးမှာပြောလဲဆိုရင်ထိုဖခင်သခင်အားဖြင့်သင်တို့သည်ယေရှုခရစ်၌တည်နေကြ၏ထိုသခင်မူကားခရစ်တော်ပြောတာဖြစ်ပါတယ်။ငါတို့၌ပညာမှစ၍ဖြောင့်မတ်ခြင်းတန်ရှင်းခြင်းရွေးနှုတ်ခြင်းဖြစ်တော်မူ၏လို့တမန်ကျမ်းစာမှာဖော်ပြထားတာဖြစ်ပါတယ်။ထိုသခင်သည်ယေရှုခရစ်တော်သည်ငါတို့၌ပညာမှစ၍ဒါကြောင့်ဟောရှေနာဂတိကျမ်းခန်းကြီး၄ပိုင်းငယ်6မှာပြောနေတဲ့ပညာဟာဖခင်သခင်ကိုသိကျွမ်းခြင်းပညာဓမ္မသစ်ကျမ်းစာနဲ့ချိန်ထိုးပြီးပြောမယ်ဆိုရင်တော့သားတော်မြတ်သခင်ယေရှုခရစ်ကိုသိကျွမ်းခြင်းပညာကိုရည်ညွှန်းနေတာဖြစ်ပါတယ်။တမန်ကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာပညာရဲ့အစသိကျွမ်းခြင်းရဲ့အစဟာသားတော်ယေရှုခရစ်တော်အားဖြင့်ဘုရားသခင်ပြင်ဆင်ပေးတဲ့ထာဝရအသက်ကိုရရှိခြင်းကနေကျွန်တော်တို့အစပြုခဲ့တာဖြစ်ပါတယ်။ဘုရားရှင်နာမသားရေးဘုန်းကြီးပါစေ။ရှင်ရဟန်းခရစ်ဝင်ကျမ်းခန်းကြီး7အပိုင်းငယ်3မှာထာဝရအသက်နဲ့ပတ်သက်တဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကိုယေရှုဘုရားကိုယ်တော်တိုင်ဖော်ပြထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်။ကျမ်းစာဘယ်လိုဖော်ပြလဲဆိုရင်ထာဝရအသက်ဟူမူကားတဲ့မှန်သောဘုရားသခင်တဆူတည်းဖြစ်တော်မူသောကိုယ်တော်ကို၎င်းတဲ့ဆေလွတ်တော်မူသောယေရှုခရစ်ကို၎င်းသိကျွမ်းခြင်းဒီလို့ကျမ်းစာကပြောပါတယ်ဒုတိယအကြိမ်မြောက်ကျွန်တော်ပြန်လဲဖတ်ပြခြင်းပါတယ်ထာဝရအသက်ဟူမူကားမှန်သောဘုရားသခင်တဆူတည်းဖြစ်တော်မူသောကိုယ်တော်ကို၎င်းဆေလွတ်တော်မူသောယေရှုခရစ်ကို၎င်းသိကျွမ်းခြင်းပေဒီလို့ပြောပါတယ်ဒါကြောင့်ဒီကျမ်းစာပေါ်မှာအခြေခံပြီးကျွန်တော်တို့ဖော်ပြမယ်ဆိုရင်သိကျွမ်းခြင်းအစထာဝရအသက်ရရှိခြင်းကပညာဤအစထာဝရအသက်ရရှိခြင်းကလို့ကျွန်တော်တို့ဖော်ပြမှာဖြစ်ပါတယ်ဒါကြောင့်ယုံကြည်သူတိုင်းသည်ဧဝံဂေလိသတင်းစကားကိုကြားပြီးတော့မှဧဝံဂေလိသတင်းစကားထဲမှာပါတဲ့ကျွန်တော်တို့အပြစ်အတွက်ခရစ်တော်သေတယ်တကြိုချင်းကိုခံတယ်ကျွန်တော်တို့အပြစ်အတွက်ကျမ်းစာလာတဲ့အတိုင်းခရစ်တော်ဟာသုံးရက်မြောက်တဲ့နေ့မှာသေခြင်းကရှင်ပြန်ထမြောက်တယ်ဆိုတဲ့ဧဝံဂေလိသတင်းစကားရဲ့အသေးနှလုံးဖြစ်တဲ့ခရစ်တော်ရဲ့အသေးခံခြင်းနှုတ်နံခြင်းထမြောက်ခြင်းဆိုတဲ့သတင်းကောင်းတော်မြတ်ကိုကျွန်တော်တို့ယုံကြည်ခြင်းနဲ့တုတ်ပြန်မယ်ဆိုရင်အဲ့တုတ်ပြန်လိုက်တဲ့အချိန်တိုင်းမှာပင်လင်ဖခင်သခင်ယေရှုခရစ်အားဖြင့်အခမဲ့ကျွန်တော်တို့ကိုပေးဝေတဲ့ထာဝရအသက်ကိုကျွန်တော်တို့လက်ခံရရှိမှာဖြစ်ပါတယ်ထာဝရအသက်ကိုလက်ခံရရှိခြင်းနဲ့အတူကျွန်တော်အသက်တာမှာပညာတည်းဟူသောခရစ်တော်ကိုပိုင်ဆိုင်မှာလည်းဖြစ်တယ်လို့ဖခင်သခင်ကိုသိကျွမ်းခြင်းရဲ့အစပြုမှုကိုလည်းကျွန်တော်အသက်တာထဲမှာအတွေ့အကြုံအဖြစ်ကျွန်တော်တို့ခံစားရမှာဖြစ်ပါတယ်ဒါကြောင့်ပညာဤအစထာဝရအသက်ရရှိခြင်းကအဲ့ဒီပညာကထာဝရအသက်ရတဲ့နေ့မှာပဲရတာနဲ့တပြိုင်နက်အဆုံးသတ်သွားတဲ့ပညာမှုပဲနဲ့ချီဆောင်ခြင်းနေ့ရဲ့အထိကျွန်တော်တို့မသေးဘဲနဲ့ခရစ်တော်နဲ့ဆုံတွေ့မယ်ဆိုရင်တော့ချီဆောင်ခြင်းနေ့ရဲ့အထိပေါ့ဘုန်းတော်ဝင်စားခြင်းအဖြစ်ခရစ်တော်နဲ့ဆုံတွေ့မယ်ဆိုရင်တော့ကျွန်တော်တို့ခရစ်တော်၌အိပ်ပျော်ခြင်းမရှိခင်အထိထာဝရသက်ရရှိခြင်းကနေအသက်တာထဲမှာအစာပြုတဲ့ပညာဟာဘာဖြစ်ဖို့လို့လဲဆိုရင်ဆက်လက်ပြီးတော့မှတိုးပွားဖို့ကြီးထွားဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ပညာရဲ့အစထာဝရသက်ရရှိခြင်းကပညာရဲ့အဆက်ခရိယန်အသက်တာ
တလျှောက်လုံးလို့ကျွန်တော်ဖော်ပြပေးခြင်းပါတယ်ဧဖက်ဩရစာခန်းကြီး၄ပိုက်ငယ်13မှာခရစ်တော်သိကျွမ်းခြင်းပညာနဲ့ပတ်သက်ပြီးတော့မှတမန်တော်ရှင်ပေါလုကဘလို့ဖော်ပြထားလဲဆိုရင်ငါတို့ရှိသမျှသည်တဲ့ယုံကြည်ခြင်းတို့၎င်းဖျားသခင်၏သားတော်ကိုသိကျွမ်းခြင်းတို့၎င်းတညီတညွတ်တီရောက်၍ခရစ်တော်၏ပြည့်စုံခြင်းပမာဏအယက်တီးဟုသောကြီးရင်သောလူ၏အဖြစ်သို့ရောက်ကြသည့်တိုင်အောင်ဖြစ်သည်လို့ပြောပါတယ်အဲ့မှာဗာတွေ့ရလဲဖျားသခင်၏သားတော်ကိုသိကျွမ်းခြင်းတို့၎င်းလို့ပြောပါတယ်နောက်တမန်တော်ရှင်ပေတရုကလည်းသူ့ရဲ့ဩဝါဒစာထဲမှာရှင်ပေတရုဩဝါဒစာဒုတိယဆောင်အခန်းကြီး3အပိုင်ငယ်18မှာဘာဆက်ပြောလဲဆိုရင်ကျွန်တော်အဲ့ဒါလေးကိုဖတ်ပြချင်ပါတယ်နှစ်ပေခန်းကြီး3ပိုင်ငယ်18မှာကျေးဇူးတော်၌၎င်းငါတို့ကိုကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်ကိုသိကျွမ်းခြင်း၌၎င်းကြီးပွားကြလော့လို့ပြောပါတယ်ဟာလေလုယာဒါကြောင့်ခရစ်တော်ကိုသိကျွမ်းခြင်းဟာသာရသက်ရတဲ့နေ့မှာအစပြုပေမဲ့ဒီသိကျွမ်းခြင်းဟာ process လို့ခေါ်တဲ့ဖြစ်စဉ်ဖြစ်ရတစ်ခုလိုပဲအသက်တာထဲမှာတရက်ပြီးတရက်တစ်နေ့ပြီးတစ်နေ့တရွေ့ရွေ့တဖြည်းဖြည်းနဲ့တိုးပွားနေရမယ့်အရာဖြစ်တယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ပညာရဲ့အစသာရသက်ရရှိခြင်းကပညာရဲ့အဆက်ခရိယန်အသက်တာတစ်လျှောက်လုံးနောက်ကျွန်တော်တို့ဘာလိုအပ်လဲဆိုရင်မိမိရဲ့ပြောင်းလဲတဲ့သက်တမ်းနော်မိမိရဲ့နှုတ်ကပတ်တော်အတိုင်းနေ့စဉ်သွားလာကျင်လည်မှုမိမိနဲ့ဘုရားသခင်ရဲ့ကြားထဲမှာအကျွမ်းဝင်ပြီးမိတ္တာဖွဲ့တဲ့ပုံမှာမူတည်ပြီးတော့ခရိယန်တိုင်းဟာလုံလောက်တဲ့ခရစ်တော်ကိုသိကျွမ်းခြင်းပညာနဲ့အသက်ရှင်ဖို့ဘုရားသခင်ကအလိုတော်ရှိတာဖြစ်ပါတယ်ဒါကြောင့်ယောဘဝတ္ထုခန်းကြီး20ပိုင်ငယ်21မှာကျွန်တော်အမြဲတမ်းကြားနေတဲ့ကျမ်းပိုက်ဖြစ်ပါတယ်ဘုရားသခင်နဲ့အကျွမ်းဝင်၍မိတ္တာဖွဲ့လောထို့သို့ပြုမှကောင်းစားခြင်းရောက်မယ်နောက်ဟောရှေနဂတိကျမ်းခန်းကြီး6နောက်ရက်ဒီမှာလည်းအဲ့အကြောင်းကိုကျွန်တော်တို့အခြေတဝင်းဆက်လေ့လာမှာဖြစ်ပါတယ်အဲ့ကျမ်းပိုက်လေးကိုတော့ကျွန်တော်ဖတ်ပြခြင်းနဲ့ဟောရှေ6မှာတမန်ကျမ်းစာတော်မြတ်ကဘလို့ဖော်ပြလဲရစ်ပူဇော်ခြင်းအကျင့်ထက်တနာခြင်းဂရုဏာအကျင့်ကို၎င်းမီးရှို့ရာရစ်ပူဇော်ခြင်းထက်ဖျားသခင်နဲ့ကျွမ်းဝင်ခြင်းကို၎င်းငါနှစ်သက်၏လို့ဖျားကပြောပါတယ်အဲ့မှာလဲဖျားသခင်နဲ့အကျွမ်းဝင်ခြင်းနောက်ဖိလိပ္ပိ3:19မှာလဲတမန်တော်ရှင်ပေါလုကဗာပြောလဲနော်အတိတ်ကာလတုန်းကဖာရိရှဲတယောက်နော်ဣသရေလအမျိုးဘင်ဂျမိန်အနွယ်နော်တရားအဖြစ်ဆိုဖာရိရှဲနော်အယေပြာလိမင်္ဂလာကိုခံထားတဲ့ယူဒလူတယောက်အဲ့ဒီပုဂ္ဂိုလ်တယောက်ကသူကဘာပြောခဲ့လဲဆိုရင်နော်ဓမ္မတမြို့သွားတဲ့လမ်းမှာအရှင်ရှုနဲ့တွေ့ဆုံပြီးသူ့တက်တာပြောင်းလဲပြီးခရစ်တော်ကိုတရက်ပြီးတရက်သိလာတဲ့အခါမှာတမန်တော်ရှင်ပေါလုကခရစ်တော်ကိုသိကျွမ်းခြင်းပညာနဲ့တခြားဘယ်အရာနဲ့မှသူအလဲလေမလုပ်နိုင်ဘူးဆိုတာကိုသူပြောထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်သူဘာပြောလဲဖိလိပ္ပိ3အပိုင်ငယ်9မှာထိုများမကားတဲ့ငါ၏သခင်ယေရှုခရစ်ကိုသိသောပညာသည်အဘယ်မျှလောက်မြတ်သည်ကိုငါကိုထောက်၍တဲ့ခတ်သိမ်းသောအရာတို့ကိုရှုံးစေသောအရာကဲ့သို့ငါထင်မှတ်၏ပြောချင်တာပါလေခရစ်တော်ကိုသိကျွမ်းခြင်းပညာကိုသာအမျက်ရမယ်ဆိုရင်တမန်တော်ရှင်ပေါလုသူ့အကျိုးကိုပြုစုတဲ့အရာတိုင်းကိုသူစွန့်လွတ်ဖို့အစဉ်သင့်လို့ပြောပါတယ်ဆိုလို့ချင်တာဖခင်ကိုသိကျွမ်းခြင်းနဲ့သူ့အသက်တာမှာဘာနဲ့မှအလဲလေမလုပ်နိုင်တမန်တော်ရှင်ပေါလုရဲ့အသက်တာမှာဖခင်ကိုသိကျွမ်းခြင်းပညာဟာအမြဲတမ်းတူပွားနေတာဖြစ်ပါတယ်ဒါပေမဲ့တစ်ခါတရံကျရင်ကျွန်တော်ဝမ်းနည်းစရာကောင်းတာကယုံကြည်သူများရဲ့အသက်တာမှာနော်သာရသက်ရရှိခြင်းကနေအစပြုလာတဲ့ဖခင်ကိုသိကျွမ်းခြင်းပညာဟာနေ့စဉ်ခရိယန်အသက်တာမှာတိုးပွားခြင်းမရှိဘဲနဲ့ဒုံရင်ဖြစ်ဖန်များလာတဲ့အခါနော်တမန်ကျမ်းစာဟာလက်တွေ့မကျင်လည်ဘဲနဲ့အတိတ်ညာသက်နဲ့ကျွန်တော်အသက်တာထဲမှာတူလောင်ထားတာကြာလာတဲ့အခါမှာရှင်ပေတရုဩဝါဒစာဒုတိယဆောင်အခန်းကြီး1အပိုင်ငယ်8မှာတမန်တော်ရှင်ပေတရုပြောသလိုသိကျွမ်းခြင်းပညာမှာမိတ်ဆွေနဲ့ကျွန်တော်ဘာဖြစ်လာနိုင်လဲဆိုရင်ပြင်းရှိလာနိုင်တာပဲဖြစ်ပါတယ်သူကတော့ဒီမှာဘာပြောလဲဆိုရင်အကြောင်းမူကားတဲ့ထိုပါရမီတို့သည်သင်တို့၌ရှိ၍ကြွယ်ဝလင်ငါတို့သခင်ယေရှုခရစ်ကိုသိကျွမ်းခြင်းပညာ၌မပြင်းရှိစေခြင်းက၎င်းအကျိုးမဲ့မဖြစ်စေခြင်းက၎င်းပြုပြင်တတ်၏လို့ပြောပါအမှာ
ယုံကြည်သူတွေအသက်တာမှာထပ်ဆင့်ပြီးတည်ဆောက်ရမယ်ဖျားပကတိနဲ့ဆက်ဆံတဲ့လူတွေအသက်တာမှာထပ်ဆင့်ပြီးတည်ဆောက်မယ်အရာတွေကိုသူဒီမှာဖော်ပြထားတာတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့နှစ်ပေခန်းကြီး1ပိုက်ငယ်9လောက်ကနေစကြည့်ရင်ဘာတွေ့ရလဲယုံကြည်ခြင်း၌သီလကို၎င်းသီလ၌ပညာကို၎င်းပညာ၌ကာမဂုဏ်ချုပ်တီးခြင်းကို၎င်းကာမဂုဏ်ချုပ်တီးခြင်း၌သီးခံခြင်းကို၎င်းသီးခံခြင်း၌ဖျားဝင့်၌မွေ့လျော်ခြင်းကို၎င်းထိုမွေ့လျော်ခြင်း၌ညီကိုစုံမဲ့ခြင်းကို၎င်းညီကိုစုံမဲ့ခြင်း၌ချစ်ချင်းမေတ္တာကို၎င်းအလွန်ကြိုးစားအားထုတ်၍ထပ်ဆင့်ကြလောလို့ပြောပါတယ်။ဘာလို့လဲဆိုရင်အကြောင်းမူကားထိုပါရမီတို့သည်သင်တို့၌ရှိလင်ရှိ၍ကြွယ်ဝလင်ငါတို့သခင်ယေရှုခရစ်ကိုသိကျွမ်းခြင်း၌မပြင်းရစေခြင်းက၎င်းအကျိုးမဲ့မဖြစ်စေခြင်းက၎င်းပြုပြင်တတ်၏လို့ပြောပါတယ်။ဆိုလိုချင်တာခရိယန်အသက်တာမှာဖခင်ကိုသိကျွမ်းခြင်းပညာဆိုတာလေကတစ်လိုပဲဗျ။အသက်တာထဲမှာတရွေ့ရွေ့တဖြည်းဖြည်းနဲ့တိုးပွားနေရမှာဖြစ်ပါတယ်။တိုးပွားမှုမရှိဘူးတိုးတက်မှုမရှိဘူး။ဒုံရင်ပဲဖြစ်နေမယ်ဆိုရင်တော့ဘာဖြစ်လာနိုင်လဲသိကျွမ်းခြင်းပညာမှာကျွန်တော်တို့ကပြင်းရှိလာမှာဖြစ်ပါတယ်။ဒါကြောင့်ဒီဟောရှေနာဂတိကျမ်းအခန်းကြီး4အပိုက်ငယ်6မှာပြောတဲ့ငါလူတို့ဒီပညာနည်းသောကြောင့်လို့ပြောတဲ့အခါမှာ Prophet ဟောရှေဆိုလိုတဲ့အရာကပညာမရှိတာကိုပြောတာမဟုတ်ဘူး။နော်ပညာမရှိတာကိုပြောတာမဟုတ်ဘူး။သူတို့ဒီအင်္ဂလိပ်ကျမ်းစာမှာတော့ knowledge မရှိတာကိုပြောတာမဟုတ်ဘူး။ဖခင်ကိုသိကျွမ်းတဲ့ပညာမရှိတာကိုပြောတာမဟုတ်ဘူး။ရှိတော့ရှိတယ်နေ့စဉ်အသက်ရှင်မှုအတွက်လိုအပ်တဲ့ဖခင်ကိုသိကျွမ်းခြင်းပညာလုံလောက်မရှိတာကို Prophet ဟောရှေကပြောနေတာဖြစ်ပါတယ်။ဒါကျွန်တော်တို့လည်းဒီနေ့ခရစ်တော်ရတဲ့အတွက်ကြောင့်ပညာတော့ကျွန်တော်တို့ရထားပြီးပြီ။အဲ့ဒီပညာအသက်တာထဲမှာတရက်ပြီးတရက်တိုးပွားခြင်းမရှိဘူးဆိုရင်မိမိရဲ့ခရိယန်အသက်တာသက်တမ်းနဲ့ကျွန်တော်တို့သိကျွမ်းခြင်းနဲ့ဟန်ချက်မညီဘူးဆိုရင်ကျွန်တော်ဘာဖြစ်လဲဆိုရင်ပညာနည်းခြင်းအန်တရယ်ဆိုတဲ့ပညာနည်းခြင်းနဲ့ပတ်သက်တဲ့ပြဿနာပညာနည်းခြင်းနဲ့ပတ်သက်တဲ့ဆုံးရှုံးမှုတွေကိုကျွန်တော်တို့မလွဲဧကန်ဟောရှင်နာဂတိကျမ်းခန်းကြီး၄ထဲမှာပါတဲ့ဣသေလလူမျိုးကဲသို့ကျွန်တော်တို့နှစ်ဖူးတွေ့ဒူးတွေ့ရင်ဆိုင်ရမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကျွန်တော်နေ့တိုင်းပိုင်းကိုအဆုံးသတ်မယ်ဆိုရင်တမန်ကျမ်းစာကပြောနေတဲ့ပညာဟာလောကီအတတ်ပညာအသိပညာကိုရည်ညွှန်းတာမဟုတ်ပါဖခင်ကိုသိကျွမ်းတဲ့ပညာကိုရည်ညွှန်းတာဖြစ်ပါတယ်ထိုပညာဟာခရစ်တော်ကိုယ်တော်တိုင်ဖြစ်ပါတယ်ထိုပညာကိုသာရသက်ရတဲ့နေ့မှာကျွန်တော်တို့စတင်ရရှိပြီးထိုပညာဟာအသက်တာထဲမှာတရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်တရွေ့ရွေ့နဲ့ကြီးပွားတိုးတက်နေရမယ်ပညာဖြစ်ပါတယ်အဲ့ဒီပညာလုံလောက်စွာအသက်တာမှာမရှိဘူးဆိုရင်ခရိယန်အသက်တာမှာဆုံးရှုံးမှုတွေဆုတ်ယုတ်မှုတွေကျွန်တော်တို့ဖြစ်လာမယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါဆိုဟောရှေအနာဂတ်ကျမ်းကိုကျွန်တော်ကြည့်ရအောင်ပြီးခဲ့တဲ့အပတ်တွေမှာလွန်ခဲ့တဲ့နှစ်ပတ်ပေါ့နော်ပြီးခဲ့တဲ့အပတ်နဲ့ဒီအပတ်ကျွန်တော်ဘာအကြောင်းဆွေးနွေးခဲ့လဲဆိုရင်ဟောရှေအနာဂတ်ကျမ်းအခန်းကြီး1ဟောရှေအနာဂတ်ကျမ်းအခန်းကြီး3အဖြစ်ကျွန်တော်ပြောခဲ့ပါတယ် Action Sermon Prophet ဟောရှေဟာဖခင်သခင်ရဲ့စေခိုင်းမှုနဲ့ဣသေလလူမျိုးကိုနော်အပြုအမူနဲ့ဆိုင်တဲ့တရားဟောချက်လှုပ်ရှားမှုပါသောတရားဟောချက်တွေဟောခဲ့တာဖြစ်ပါတယ်ဒီနေ့ကျွန်တော်လေ့လာမယ်ဟောရှေအနာဂတ်ကျမ်းအခန်းကြီး4မှာတော့သူက Action Sermon မဟုတ်တော့ဘူးဗျတကယ်ကို preaching လုပ်တာဖြစ်ပါတယ်သူတရားဟောနေတာဖြစ်တယ်အဲ့တရားဟောတဲ့အခါမှာသူဘလို့လိမ့်မှုတက်လဲဆိုရင်ဟောရှေ4အပိုက်ငယ်1မှာအိုဣသရေလအမျိုးသားတို့လို့အစ္စရေးလူမျိုးကိုသူလိမ့်မှုတက်တယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်နောက်အပိုက်ငယ်9မှာလည်းအလားတူပဲအိုဣသရေလအမျိုးဒါကြောင့်ဟောပြောသောသူသည် prophet ဟောရှေဖြစ်ပြီး prophet ဟောရှေလိမ့်မှုပြီးတော့မှရည်ရွယ်ပြီးတော့မှဟောပြောနေတဲ့သူတွေကတော့ဣသရေလနိုင်ငံမြောက်ပိုင်း prophet ဟောရှေအမှုတော်ဆောင်နေတဲ့ဣသရေလနိုင်ငံမြောက်ပိုင်းဟာလာဒီဘယ်လိုခေါ်မလဲမြောက်ပိုင်းဣသရေလနိုင်ငံထဲမှာရှိတဲ့တိုင်းသူပြည်သားတွေကို prophet ဟောရှေကနှုတ်ပတ်တော်ဝေငှနေတာဖြစ်ပါတယ်နော်အဲ့မှာသူဘာပြောလဲဆိုရင်ဟောရှေအနာဂတ်ကျမ်းအခန်းကြီး4အဲ့ဒါလေးကိုကျွန်တော်ပြန်ဖတ်ပြချင်ပါတယ်သူဘာပြောလဲအိုဣသရေလမျိုးသားတို့တဲ့ထာဝရဘုရား၏အမိန့်တော်ကိုနားထောင်ကြလော့ထာဝရဘုရားသည်ပြည်သူပြည်သားတို့နှင့်တရားတွေ့မှုရှိတော်မူ၏တနည်းအားဖြင့်ပြောမယ်ဆိုရင်ဖခင်သခင်ကဣသရေလလူမျိုးကို
ဆွဲချက်တင်နေတယ်တရားဆွဲနေတယ်လို့ prophet ဟောရှေကဖော်ပြနေတာဖြစ်ပါဣသရေလလူမျိုးမှာအပြစ်ရှိနေတယ်ဣသရေလလူမျိုးကျူးလွန်တဲ့အပြစ်နဲ့ပတ်သက်ပြီးဘုရားသခင်ကဣသရေလလူမျိုးကိုတရားဥပဒေကြောင်းအရဆွဲချက်တင်နေတယ်တရားဆွဲနေတယ်လို့ prophet ဟောရှေကဒီနေရာမှာဖော်ပြတာဖြစ်ပါတယ်ဘာကြောင့်လဲဘာကြောင့်ဘုရားသခင်ကဣသရေလလူမျိုးကိုတရားဆွဲရတာလဲဘာကြောင့်ဘုရားသခင်ကဣသရေလလူမျိုးကိုဆွဲချက်တင်ရတာလဲကျွန်တော်ရဲ့နံပါတ်1ခေါင်းစဉ်ကျွန်တော်ဖော်ပြခြင်းပါတယ်ကျွန်တော်ရဲ့နံပါတ်1ခေါင်းစဉ်ကဘာလဲဆိုရင်ပညာနည်းခြင်းရဲ့အန္တရာယ်အောက်မှာနံပါတ်1ခေါင်းစဉ်ကတော့ပညာနည်းခြင်းဤဇယားလက္ခဏာများလို့ကျွန်တော်ခေါင်းစဉ်တက်ထားပါတယ်တွင်ပြင်လက္ခဏာတွေပေါ့ဘုရားသခင်ကိုသိကျွမ်းတဲ့ပညာမှာအားနည်းတဲ့သူရှိတော့ရှိတယ်လိုအပ်တဲ့လောက်မရှိတဲ့သူတွေရဲ့အသက်တာမှာဖြစ်လေဖြစ်ထားရှိတဲ့ဇယိုက်လက္ခဏာလေးကိုကျွန်တော်ဖော်ပြချင်တာဖြစ်ပါတယ်။ဒါကြောင့်ဟောရှေနဂတိကျမ်းခန်းကြီး၄အပိုက်ငယ်1မှာဘုရားရှင်ကဣသရေလလူမျိုးနဲ့တရားတွေ့တယ်။တနည်းအားဖြင့်တရားဆွဲတယ်။ဣသရေလလူမျိုးကိုဘုရားသခင်ကဟာလာဆွဆွဲတယ်၊ဆွဲချက်တင်တယ်။ဘာကြောင့်လဲ။ကျမ်းစာဆက်ပြောတယ်။တရားဆွဲရတဲ့အကြောင်းရင်းရှိပါတယ်။သူတို့သည်မြောက်ပိုင်းဣသရေလနိုင်ငံထဲမှာမှီတင်းနေထိုင်တဲ့ဣသရေလလူမျိုးတွေကိုယဉ်ညွှန်းနေတာဖြစ်ပါတယ်။သူတို့သည်သစ္စာမရှိဂရုဏာမရှိဖယားသခင်ကိုမသိကြလို့ပြောပါတယ်။အဲ့မှာအထူးပြုချင်တဲ့စာသားကဖယားသခင်ကိုမသိကြဆိုတော့သူတို့ဘာလို့တရားရင်ဆိုင်ရလဲ။ဘာလို့ဘုရားသခင်ရဲ့တရားစွဲဆိုခြင်းဆွဆွဲခြင်းကိုသူတို့ခံရလဲ။သူတို့မှာသစ္စာမရှိဘူး။သူတို့မှာဂရုဏာမရှိဘူး။သစ္စာနဲ့ဂရုဏာမရှိရခြင်းရဲ့အခြေခံအကြောင်းရင်းဟာဖယားသခင်ကိုမသိတဲ့အတွက်ကြောင့်ဖြစ်ပါတယ်။အင်္ဂလိပ်ကျမ်းစာမှာတော့ no knowledge of God ဖယားသခင်ကိုသိကျွမ်းခြင်းမရှိဘူး။ဒါကတော့ဣသရေလလူမျိုးတွေကမယုံကြည်သူမဟုတ်ဘူးနော်။ဖယားသခင်ကိုယ်တိုင်ကငါလူတို့လို့ပြောတဲ့အတွက်ကြောင့်ကျွန်တော်ယုံကြည်ပါတယ်။ဣသရေလလူမျိုးတွေဟာအာဗြဟံနဲ့ပဲဖြစ်ဖြစ်ဒါဝိဒ်နဲ့ပဲဖြစ်ဖြစ်ဖယားသခင်ဖွဲ့ထားတဲ့ဗရိညီနဲ့သက်ဆိုင်တဲ့လူမျိုးဖြစ်ပါတယ်။ပြောချင်တာအယေပြားလိမင်္ဂလာခံပြီးတော့ဖယားသခင်ဗရိညီနဲ့အကျုံးဝင်တဲ့ဖယားသားသမီးတွေဖြစ်တယ်။ဒါကြောင့်ဖယားသခင်ကသူတို့ကိုဘယ်လိုခေါ်လဲငါလူတို့လို့ခေါ်ပါတယ်။ဒါကြောင့်သူတို့ကိုကျွန်တော်ဒီ21ရာစုကျွန်တော်တို့အသင်းတော်ခေရဲ့ပေဒံနဲ့တိုင်းမယ်ဆိုရင်ဣသရေလလူမျိုးဟာအသက်တာပြောင်းလဲပြီးသားတနည်းအားဖြင့်ပညာဒီဟုသောခရစ်တော်ကိုရရှိပြီးသားသူတွေနဲ့တူတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြချင်ပါတယ်တိမောသေဩဝါဒစာပထမဆောင်အခန်းကြီး2အပိုက်ငယ်4ကျွန်တော်တို့အများနဲ့ကြားနေတဲ့ကျမ်းပိုက်လေးလူပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍တမန်တရားကိုသိစေခြင်းကဘုရားသခင်အလိုတော်ရှိတယ်လို့ပြောတဲ့အခါမှာဣသရေလလူမျိုးဟာကယ်တင်ခြင်းသို့ရောက်တော်ညာတမန်တရားကိုသိအပ်တဲ့အတိုင်းမသိတဲ့အနေအထားမျိုးရှိတဲ့သူတွေဖြစ်ပါတယ်ဒါသူတို့ဘုရားကိုမသိဘူးဖယားမသိတဲ့အတွက်ကြောင့်သူတို့မှာဘာလက္ခဏာတွေပေါ်လာလဲသစ္စာမရှိတဲ့လက္ခဏာတွေဂရုဏာမရှိတဲ့လက္ခဏာတွေပေါ်လာတယ်အဲ့လိုသစ္စာမရှိဂရုဏာမရှိဖယားကိုမသိတဲ့အတွက်ကြောင့်ဘာတွေဆက်ဖြစ်လဲနော်အပိုက်ငယ်2မှာသူတို့ချိန်ဆတယ်မုသာစကားကိုပြောတယ်လူအသက်ကိုတတ်တယ်နော်သူ့ဥစ္စာကိုခိုးတယ်သူ့မယားကိုပြစ်မှားတယ်ဒီအရာတွေသူတို့ကျူးလွန်တာဖြစ်ပါတယ်အဲ့နေရာမှာကျိန်ဆဲတယ်ဆိုတဲ့အခါမှာတကယ်မူရင်းအဓိပ္ပာယ်ကတော့ကျိန်ဆဲတာမဟုတ်ဘဲနဲ့ကျိန်ဆိုတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ swearing နော်ကျိန်ဆိုတာကိုယဉ်ညွှန်းတာဖြစ်ပါတယ်။ဆိုတော့တကယ်တော့ဒီကျိန်ဆဲတာပဲဖြစ်ဖြစ်မုသာစကားကိုပြောတာကျိန်ဆိုတာပဲဖြစ်ဖြစ်မုသာစကားကိုပြောတာပဲဖြစ်ဖြစ်လူအသက်တက်တာပဲဖြစ်ဖြစ်သူ့ဥစ္စာခိုးတာပဲဖြစ်ဖြစ်နော်သူ့မယားကိုပြစ်မှားတာပဲဖြစ်ဖြစ်အဲ့ဒီအရာတွေကပြည့်ညတ်တော်10ပါးထဲမှာပါတဲ့အရာတွေကိုဣသရေလလူမျိုးကချိုးဖောက်နေတာဖြစ်ပါတယ်။ကျွန်တော်မြန်မာကျမ်းစာမှာတော့နော်သူဥစ္စာခိုးခြင်းသူမယားကိုပြစ်မှားခြင်းတို့၌အစီအတားမရှိလို့ပြောပါတယ်။အင်္ဂလိပ်ကျမ်းစာမှာတော့ they break all restaurant လို့ပြောပါတယ်။ they break all restaurant ပြောချင်တာကဖယားသခင်ကန့်သတ်ထားတဲ့စီမင်းစည်းကမ်းဘောင်ကနားတွေကိုဣသရေလလူမျိုးကအကုန်ချိုးဖောက်တယ်လို့တမန်ကျမ်းစာကဖော်ပြနေတာဖြစ်ပါတယ်ပြန်ကြည့်မယ်ဆိုရင်ကျိန်ဆိုခြင်းဟာပြည့်ညတ်တော်10ပါးထဲကပြည့်ညတ်တော်နံပါတ်3ပေါ့
ဘုရားသခင်ရဲ့နာမကိုမုတာနဲ့ဆိုင်၍မမွတ်ဆိုနဲ့ဆိုတဲ့အရာနဲ့ဆက်ဆက်နေပါတယ်မုတာစကားပြောတာကတော့ပြည့်ညတ်တော်နံပါတ်9မမှန်သောသက်သေမခံနဲ့ဆိုတဲ့အရာနဲ့ဆက်ဆက်နေပါတယ်လူအသက်ကိုတတ်တာကတော့ပြည့်ညတ်တော်နံပါတ်6သူ့ဥစ္စာခိုးတာကတော့ပြည့်ညတ်တော်နံပါတ်8သူ့မယားကိုပြစ်မှားတာကတော့ပြည့်ညတ်တော်နံပါတ်9ဖြစ်ပါတယ်ပြည့်ညတ်တော်ထဲမှာပါတယ်ပြည့်ညတ်ချက်တွေကိုဣသရေလလူမျိုးတွေကချိုးဖောက်ကျူးလွန်ခြင်းအဖြစ်ဖယားကိုသူတို့လုံးဝကိုဂရုမစိုက်ဘူးဖယားကိုသူတို့လစ်လူရှုတယ်ဖယားကိုပမာဏမပြုဘူးဖယားသခင်ကိုမတိကြိုးကျွန်းပြုနေတဲ့သူတွေဖြစ်ပါတယ်အားကြောင့်ဘာတွေ့ရလဲလူအသက်ကိုတတ်သောအပြစ်အထက်ထက်ရှိတယ်လို့ပြောပါတယ် with blushy upon blushy သွေးသွန်းလောင်းပြီးရင်သွေးသွန်းလောင်းနေတယ်အဲ့ဒါကကျွန်တော်တို့400အခန်းကြီး15ထဲကအရာနဲ့ဆက်ဆက်နေတာဖြစ်ပါတယ်ဒီနေရာမှာလူအသက်ကိုတတ်တဲ့အပြစ်ကိုအထက်ထက်သူတို့ကျူးလွန်တယ်လို့ပြောတဲ့အခါမှာရာဇဝင်ကျုပ်စတုတ္ထဆောင်အခန်းကြီး15အပိုင်ငယ်8ကနေ16ထဲမှာပါတဲ့အမှုအရာကိုသူတို့ရည်ညွှန်းနေတာဖြစ်ပါတယ်အဲကျမ်းစာလေးကိုကျွန်တော်အားလုံးဒီတကွကြားနာဖို့ကျွန်တော်ဖတ်ပြခြင်းပါတယ်400အခန်းကြီး15အပိုင်ငယ်8ကနေ16ယူဒရှင်ပြန်အောစီနန်းဆန်38နှစ်တွင်ယေရောဗောင်သားဇာခရိသည်ရှမာရိမြို့၌မင်းပြု၍ဣသရေလနိုင်ငံကိုစိုးစံ၏အဲယေရောဗောင်ကယေရောဗောင်နံပါတ်1မဟုတ်ဘဲနဲ့ယေရောဗောင်နံပါတ်2ကျွန်တော်ပြောခဲ့ပါတယ်ဟောရှေအမှုတော်ဆောင်နေတဲ့အချိန်မှာအစ္စရေးနိုင်ငံမှာမင်းလုပ်နေတဲ့ယေရောဗောင်the secondကိုပြောတာဖြစ်ပါတယ်နော်သူ့သားကဘာတူလဲဆိုရင်ဒီမှာဇာခရိဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါက prophet ဇာခရိကိုပြောတာမဟုတ်ဘူးဘုရင်ဇာခရိဖြစ်ပါတယ်ဆိုတော့နောက်ဘာတွေ့ရလဲဆိုရင်အပိုက်ငယ်30မှာယဖတ်သားရှလုံသည်တဲ့ဇာခရိမင်းတစ်ဖက်၌သင်းဖွဲ၍လူများရှေ့မှာသေအောင်လှုပ်ကြံပြီးလင်သူ့အရာ၌နန်းထိုင်၏သူကလှုပ်ကြံခံရတယ်သူလှုပ်ကြံခံရခြင်းအဖြစ်ယေဟုရဲ့ dynasty ပေါ့ယေဟုရဲ့မင်းဆက်ဟာယေဟုနောက်ပိုင်း40မြောက်ပြီးတဲ့အခါမှာအဆုံးသတ်သွားတာဖြစ်ပါတယ်ဒါလည်းနှုတ်ကပတ်တော်ပြည့်စုံတာဖြစ်ပါတယ်နောက်ပြီးတော့မှကျွန်တော်ဗာတွေ့ရလဲကျွန်တော်ကြည့်ရအောင်နောက်ပြီးတော့မှအပိုင်ငယ်7နှစ်မှာနော်ထို့သောထာဝရဘုရားကသင်ဤသားမြေလေးဆက်တိုင်အောင်ဣသရေလနိုင်ငံရာဇပလင်ပေါ်မှာထိုင်ရမည်ဟုယေဟုအားမိန့်တော်မူသောစကားတော်တဲ့ပြည့်စုံတယ်လို့ပြောပါတယ်နောက်ပြီးတော့အပိုင်ငယ်ကျွန်တော်တို့73ကနေကျွန်တော်ဆက်ဖတ်မယ်နော်ယုဒဘုရင်အောစီမင်းနန်းဆန်39နှစ်တွင်နဲ့ရှလုံသည်နန်းထိုင်၍ရှင်မာရိမြို့၌တလဆိုးဆန်၏စောစောကဇာခရိကိုလှုပ်ကြံတဲ့ဘုရင်နော်ဂါတိသားမင်းဟင်သည်တဲ့တိရဇမြို့မှရှင်မာရိမြို့သို့သွား၍ယာဖတ်သားရှလုံကိုသေအောင်လှုပ်ကြံပြီးလင်သူ့အရာ၌နန်းထိုင်၏ရှလုံပြုသောအမှုအရာကျွင်းလေသမျှတို့နှင့်သင်းဖွဲ့ခြင်းအရာသည်ဣသရေလရာဇဝင်မှာရေးထားလျက်ရှိ၏ထိုအခါတဲ့မင်းဟင်သည်တိပတမြို့နှင့်မြို့သားများတိရဇမြို့အလွန်တိပတမြို့နယ်များတို့ကိုလှုပ်ကြံ၏မြို့တကားကိုသူ့အားမဖွင့်သောကြောင့်လှုပ်ကြံ၍ကိုဝင်ဆောင်သောမိမအပေါင်းတို့ဤဝမ်းကိုခွဲလေ၏လို့ပြောပါဆိုတော့ဒီနေရာမှာလူအသက်ကိုတတ်သောအပြစ်အထက်ထက်ရှိတယ်ဆိုတဲ့အခါမှာအဲ့ဒါကိုပြောတာဖြစ်ပါတယ်ဇာခရိကိုရှလုံကလှုပ်ကြံတယ်ရှလုံကိုမင်းဟင်ကလှုပ်ကြံတယ်မင်းဟင်အာနာရလာတဲ့အခါမှာမင်းဟင်ရဲ့ဘုရင်ဖြစ်ခြင်းကိုလက်မခံတဲ့မြို့တွေကိုမင်းဟင်ကဘာလုပ်လဲတပ်ဖြတ်လှုပ်ကြံတာဖြစ်ပါတယ်ဒါကြောင့်အဲ့အတော်အတွင်းမှာအစ္စရေးနိုင်ငံထဲမှာလူတတ်မှုတွေလူသေမှုတွေလှုပ်ကြံမှုတွေကျွန်တော်နေညညဆိုသလိုသွေးထွက်တန်ရုံမှုတွေပြည့်နှက်နေတာဖြစ်ပါတယ်နော်ဒါတွေကဘာလို့ဖြစ်ရတာလဲရိုးရိုးလေးပါပဲဖယားသခင်ကိုသိအပ်တဲ့အတိုင်းမသိဘဲနဲ့သိကျွမ်းခြင်းပညာမှာအားနည်းနေတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကျွန်တော်လည်းဝိညာဉ်ပိုင်းဆိုင်ရာသင်ခန်းစာဖယားသခင်ကိုကျွန်တော်တို့သိကျွမ်းခြင်းပညာမှာအားနည်းမယ်ဆိုရင်ကျမ်းစာကမလုံနဲ့လို့တားမြစ်ထားတဲ့အရာတွေကိုကျွန်တော်တို့ကလုံမိနေမှာဖြစ်ပြီးကျမ်းစာကလုံပါလို့ကျွန်တော်တို့ကိုမိန့်မာတဲ့အရာတွေကိုကျွန်တော်တို့ကမသိကြိုးကျွန်းပြုနေမှာပဲဖြစ်ပါတယ်ဖယားကလှုပ်ဆိုကျွန်တော်မလှုပ်ဘူးဖယားကမလှုပ်နဲ့ဆိုကျွန်တော်တို့လှုပ်တယ်ဖယားကမလှုပ်နဲ့ဆိုကျွန်တော်တို့လှုပ်တယ်ဖယားကလှုပ်ဆိုရင်ကျွန်တော်မလှုပ်ဘူးဖယားရဲ့တိုင်ပင်နဲ့ကျွန်တော်တို့ရဲ့လှုပ်ဆောင်ချက်ကအမြဲတမ်း
လွဲအချော်ချော်ဖြစ်နေမှာဖြစ်ပါတယ်။ဘာကြောင့်လဲ။သိကျွမ်းခြင်းပညာမှာအားနည်းတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ဒီဟောရှိအနာဂတ်ကျမ်းအခန်းကြီး၄ရဲ့ပထမတစ်ချက်ကိုကျွန်တော်အဆုံးသတ်မယ်ဆိုရင်သိကျွမ်းခြင်းပညာမှာအားနည်းတဲ့ဇယိုက်လက္ခဏာတွေကတော့ဖျားသခင်ရဲ့ကန့်သက်ချက်ဘောင်ကနားတွေကိုချိုးဖောက်ပြီးတော့မှစီးမဲ့ကမ်းမဲ့ပြစ်စလက်ခတ်နော်တရားသူကြီးမတ်စာအခန်းကြီး7ပိုင်ငယ်6တရားသူကြီးမတ်စာအခန်းကြီး21အပိုင်ငယ်25အရာပြောမယ်ဆိုရင်တော့မိမိမျက်စိအရှိမကောင်းတယ်လို့ထင်တဲ့အရာတွေကိုစိတ်တိုင်းကြလုပ်နေတာပဲဖြစ်ပါတယ်အခုအနောက်နိုင်ငံတွေမှာဘာပေါ်ပေါက်လာပြီလဲဆိုရင်ဒါကျွန်တော်တွိုင်းလိုင်းနဲ့သူများတွေပြောတာကိုကျွန်တော်ကြားတာဖြစ်ပါတယ်အိမ်တော်ရှိပြီးသားယောက်ျားတစ်ယောက်နဲ့အိမ်တော်ရှိပြီးသားမိန်းမတစ်ယောက်နော်တစ်ယောက်မှလည်းခင်မွန်းရှိတယ်တစ်ယောက်မှလည်းဇနီးရှိတယ်နှစ်ယောက်လုံးကကမ္မပိုင်ယောက်ျားကမ္မပိုင်မိန်းမရှိတယ်သူတို့နှစ်ယောက်ဖောက်ပြန်တယ်အိမ်တော်ကြထားပြီးသားနှစ်ယောက်ကဖောက်ပြန်တယ်သူတို့ကဘလို့ဖြစ်လာပြီလဲဆိုရင်ကဲကျမ်းစာအရာကြည့်မယ်ဆိုရင်တော့ဒါမတရားသောမိထုံပဲမြောက်မထားတဲ့ကိစ္စပဲကျမ်းစာအရာဆိုဒါတကယ်တိတာထင်ရှားတဲ့အပြစ်အခုလူတွေကဘလို့ဖြစ်သွားလဲဆိုကျမ်းစာကအပြစ်လို့ဘလောက်ပြောနော်မတရားသောမိထုံပြုတဲ့အိမ်တော်ဘက်အသီးသီးရှိတဲ့လူနှစ်ယောက်ကသူတို့ရဲ့ကိုသိသောစိတ်ဒီဟူသောသူတို့ရဲ့အော်တပါစိတ်ကျွန်တော်မြန်မာမှုပြုပြီးတော့ပြောမယ်ဆိုရင်တော့သူတို့လိပ်ပြလုံနေဆိုရင်သူတို့လိပ်ပြတန့်နေဆိုရင်အဲ့ဒါကအပြစ်မဟုတ်တော့တဲ့ခေတ်ကာလကိုရောက်ရှိနေပြီဖြစ်ပါတယ်ဒါကြောင့်အနောက်နိုင်ငံတွေမှာဘာဖြစ်လဲအပြစ်တစ်ခုခုလုပ်ရင်အပြစ်ရှိခြင်းမရှိခြင်းကိုတမန်ကျမ်းစာရဲ့သတ်မှတ်ချက်နဲ့အကဲမဖြတ်တော့ဘဲနဲ့မိမိရဲ့အော်တပါစိတ်မိမိရဲ့လိပ်ပြတန့်ခြင်းမတန့်ခြင်းမိမိရဲ့လိပ်ပြလုံခြင်းမလုံခြင်းကသာလေသူတို့ကအဆုံးဖြတ်ပေးနေတာဖြစ်ပါတယ်အရန်ကြောက်စရာကောင်းပါတယ်ကျွန်တော်မြင်ပါတယ်အပြစ်ကိုမြင်ရရှက်ရလှုပ်ချင်တဲ့လူအတွက်ကတော့မတရားသောမိထုံဘယ်နှကြိမ်ပြုကျွန်တော်ထင်တယ်အော်တပါစိတ်ကကြီးနေမှာပဲနော်ကြီးနေမှာပဲအပြစ်ကိုလှုပ်ပြီးဆိုကြတဲ့က तू ဆွဲလန်းလို့မမောလို့နော်ကျွန်တော်တို့လူရဲ့ပင်ကိုစိတ်ကတော့ကိုလှုပ်တဲ့အပြစ်ကိုဘယ်တော့မှအပြစ်လို့ definition ဖွင့်မှာမဟုတ်နော်ဒါကြောင့်ကျွန်တော်ညီကိုဆရာတယောက်ပြောသလိုပေါ့ထိုင်းနိုင်ငံမှာ तू အလုတ်သွားလုတ်တဲ့အချိန်မှာအခုဘုံတော်ဝင်စားသွားပြီဖြစ်တဲ့ကျွန်တော်တို့ရဲ့3လသင်တန်းနေပါရင်မှာတော့သင်ပေးခဲ့တဲ့ကျွန်တော်တို့ရဲ့ဆရာတစ်ပါးရှိတယ်နော် तू ကထိုင်းနိုင်ငံထဲမှာဒီဆိုင်ကယ်မှောက်ပြီးတော့ဆုံးသွားတာပေါ့နော်အဲ့ဒီဆိုင်ကယ်မှောက်ပြီးဆုံးသွားတဲ့ဆရာရဲ့အစီခံချင်းအဖြစ်အခုကျွန်တော်ပြောမဲ့ညီအကိုကအသက်တာပြောင်းလဲတာဖြစ်ပါတယ်သူပြန်ပြောတဲ့ဥပမာလေးကျွန်တော်အရန်သဘောကျတယ်သူကိုယ်တိုင်ရဲ့အဖြစ်ဖြစ်ဘယ်လားသူကတော့သူကိုယ်တိုင်လို့တော့သူမပြောဘူးပေါ့ကျွန်တော်လည်းအတိအကျတော့မပြောနိုင်ဘူးသူကိုယ်တိုင်ရဲ့အဖြစ်ဖြစ်ပဲလားသူနဲ့အတူတူပြောင်းလဲတဲ့ညီကိုတွေရဲ့အဖြစ်ဖြစ်ပဲလားလို့ကျွန်တော်မပြောတတ်ဘူးသူဘာပြောဘူးလဲသူဘာပြောဘူးလဲသူတို့ပြောင်းလဲပြီးဂါဇမှာသူတို့ကျန်းစာဖတ်ကြတယ်ဗျာမနေ့တိုင်းစောစောနော်သူတို့ကြွိုက်ထိုင်းယူကြတယ်ကျန်းစာဖတ်တယ်ဆူတောင်းတယ်ဖះနဲ့အချိန်ယူတယ်နော်အဲ့ဒီအတွေ့အကြုံလေးသူတို့ကြီးထွားလာတယ်ဗျာနော်ဘာလို့ပြောင်းလဲတဲ့သူတွေကနှုတ်ကပတ်တော်စာငတ်တာ哦အဲ့ဒါနဲ့ထိုင်းနိုင်ငံမှာဒီရုံးပိတ်ရက်တွေရှိတယ်ဗျနော်ထိုင်းဘရင်မွေးနေ့တို့ထိုင်းမိဖုရားရဲ့မွေးနေ့ထိုင်းဘရင်မိဖုရားရဲ့မွေးနေ့တို့မှာရုံးပိတ်ရက်တွေရှိတာရုံးပိတ်ရက်ကတောက်ကြနဲ့စနေတနင်္ဂနွေဆက်မယ်ဆိုရင်3ရက်လောက်တွေပါဖြစ်တာသူတို့ဒီညီကိုတွေကဒီကျွန်တော်တယောက်ပြောပြချက်အရဆိုသူတို့ကဘာလုပ်တက်လဲဆိုအတိတ်ကာလကတည်းကသူတို့ကလူပြိုလူလွတ်တွေဖြစ်တဲ့အတွက်ကြောင့်အဲ့လိုမျိုးအစိုးရရုံးပိတ်ရက်တွေရှိလာတဲ့အခါမှာသူတို့လက်ထဲမှာလဲငွေရွှင်တဲ့အခါမှာသူတို့ဘာလုပ်တက်လဲဆိုရင်ထိုင်းအမျိုးသမီးတွေပေါ့နော်ထိုင်းနိုင်ငံမှာတော့ escort လို့ခေါ်တယ် escort ဆိုတာဒီတနက်ကြီးတွေကင်ပြီးတော့မှကိုယ့်ရဲ့လုံခြုံရေးကိုတာဝန်ယူတဲ့သူတွေမဟုတ်ဘူးဗျ escort လို့ပြောတဲ့အခါမှာဒီပြည်တစားကိုရင်ညွှန်းတာပဲနော်အဲ့ဒီမိန်းမတွေစီသူတို့သွားတက်တယ်နော်ဟိုတတ်မှတ်တဲ့ဈေးနှုန်းနဲ့ထိုင်းအမျိုးသမီးတွေနဲ့သွားပျော်ပါတာပေါ့ဒါသူတို့မပြောင်းလဲခင်တုန်းကသူတို့နေတတူကသူတို့လုပ်နေတဲ့အရာဖြစ်တယ်အပြစ်လို့သူတို့မတတ်မှတ်ဘူးအားနဲ့ပြောင်းလဲပြီးတဲ့နောက်ပိုင်းယုံကြည်သူတက်တန်းကြာတော့မကြာသေးဘူးတက်တန်းနှုတ်နေတဲ့ကာလမှာအဲ့တယောက်ကလာခေါ်တယ်ဗျသူတငယ်ချင်းတယောက်ကတငယ်ချင်းတယောက်ကိုလာခေါ်တဲ့ဒီချက်ကတော့အဲ့ဒီ
ထိုင်းအမျိုးသမီးပြည်တစားတွေရှိတဲ့နေရာမှာသွားပြီးပျော်ပါဖို့ပဲခေါ်တဲ့အခါမှာအဲ့ဒီလာခေါ်တာလဲပြောင်းလဲတဲ့ယုံကြည်သူပဲပြောင်းလဲကာစားယုံကြည်သူပေါ့ဆော့ဆော့ကျွန်တော်ပြောတဲ့ဆိုင်ကမှောက်ပြီးသေသွားတဲ့ဆရာရဲ့ဝေငှချင်းအပြပြောင်းလဲတာအခေါ်ခံတဲ့သူကလည်းအဲ့ဒီဆရာရဲ့သင်တန်းကနေပြောင်းလဲတဲ့သူပဲအဲ့ဒီအခေါ်ခံတဲ့သူကဘာပြောလဲဆိုရင်သူ့တငယ်ချင်းမျက်နှာကိုမြင်တာနဲ့သူ့တငယ်ချင်းဘယ်သွားဖို့လာခေါ်လဲဆိုတော့ तू ကသိတာ तू ကဘာပြောဆိုခဏနေအောင်တငယ်ချင်းမင်းခေါ်တဲ့နေရာကိုငါလိုက်သင့်မလိုက်သင့်ဆိုတာကိုငါစမ်းစာလေးခဏလောက်ငါဖတ်လိုက်အောင်မယ်ဆိုပြီး तू ကစမ်းစာဖတ်တယ်ဖြစ်ချင်တော့အဲ့နေ့မှာသူတို့ဖတ်တဲ့စမ်းစာဟာတိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး 2ကိုဖတ်ရတဲ့အချိန်ဖြစ်ပါတယ်စမ်းစာကိုလှန်လိုက်တဲ့အခါမှာ तू ဘာသွားတွေ့လဲလူပြိုတို့ဤတတ်မဲ့ခြင်းကိရိတာစိတ်ကိုရှောင်ကြကျင်ရှောင်လို့ဆိုတဲ့နှစ်တိနှစ်22ကိုသွားတွေ့တာဖြစ်ပါတယ်ပြန်ဖတ်ပြမယ်လူပြိုတို့ဤတတ်မဲ့ခြင်းကိလေသာစိတ်ကိုကျင်ရှောင်လို့မတရားသောမိထုံမပြုတ်နဲ့လို့ကျမ်းစာတားထားတာအဲ့ဒါကိုဖတ်တဲ့အခါမှာဖတ်တဲ့ညီကိုကသူ့လာခေါ်တဲ့သူဘာပြောလဲငါမလိုက်တော့ဘူးကွာတမန်ကျမ်းစာကလူပြိုတို့ဤတတ်မဲ့ခြင်းကိလေသာစိတ်ကိုကျင်ရှောင်လို့ပြောတော့ငါမလိုက်တော့ဘူးလို့ပြောပါတယ်လာခေါ်တဲ့တငယ်ချင်းကစိတ်နည်းနည်းဆိုးသွားတယ်နဲ့တူတယ်သူ့တငယ်ချင်းကိုဘာပြောလဲမင်းကွာနောက်အမြဲတမ်းမှတ်ထားအပြစ်လုပ်ချင်ရင်ဘယ်တော့မှကျမ်းစာမဖတ်နဲ့အပြစ်လုပ်ချင်ရင်ဘယ်တော့မှကျမ်းစာမဖတ်နဲ့လို့ပြောပါချစ်တော်မိတ်ဆွေတမန်ကျမ်းစာဟာကျွန်တော်တို့အတိတ်ကာလကကျူးလွန်ခဲ့တဲ့အပြစ်တွေကိုလည်းဖော်ပြထားရှိတယ်လို့ကျွန်တော်တို့ကျူးလွန်အံ့ဆဲအပြစ်တွေကိုလည်းကျွန်တော်တို့ဖတ်ရှုတဲ့ကျမ်းစာကအမြဲတမ်းစီတာပေးတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေတမန်ကျမ်းစာဖတ်ရှုလေ့လာခြင်းအဖြစ်ဖခင်ကိုသိကျွမ်းခြင်းပညာအသက်တာထဲမှာတိုးပွားမယ်နေရာယူမယ်ဆိုရင်တော့ကျွန်တော်တို့မဟုတ်တာလုပ်တော့မယ့်အချိန်တိုင်းမှာအဲ့သိကျွမ်းခြင်းပညာကကျွန်တော်တို့ကိုအမြဲတမ်းတတိပေးနေမှာဖြစ်ပါတယ်ဟဲ့ငါသားဒါမလုပ်နဲ့ဖခင်မကြိုက်ဘူးဟဲ့ငါသမီးဒါမျိုးမလုပ်နဲ့ဖခင်သခင်မနစ်သက်ဘူးကျွန်တော်တတိပေးမှာဒါကြောင့်ကျွန်တော်ပြောချင်တာသိကျွမ်းခြင်းပညာမှာအားနည်းတဲ့အခါမှာအစ္စရေးလူမျိုးကဘာလုပ်လဲဖခင်သခင်ရဲ့ကန့်သက်ချက်စီမင်းစည်းကမ်းဘောင်ကနားတွေကိုငြိမ်ရည်ရှက်ရည်ချိုးဖောက်ပြီးတော့မှအသွေးသွန်းတဲ့အပေါ်မှာအသွေးသွန်းခြင်းဆိုတဲ့အပြစ်တွေကိုအထက်ထက်သူတို့ကျူးလွန်တာပဲဖြစ်ပါတယ်ကျူးလွန်တာပဲဖြစ်ပါတယ်အမားကိုမှန်မှန်မသိတော့ဘူးမဟုတ်တာကိုမဟုတ်ဒါမှန်မသိတော့ဘူးမကောင်းတာကိုမကောင်းတာမှန်မသိတော့ဘူးသူတို့ငြိမ်ရည်ရှက်ရည်အပြစ်လုပ်ရင်းနဲ့သူတို့ရဲ့အာဓမအမှုသူတို့ရဲ့ဒုစရိုက်အမှုဟာတဖြည်းဖြည်းနဲ့ကြီးထွားလာတာဖြစ်ပါတယ်ဒါကြောင့်နံပါတ်1ကတော့ကျွန်တော်ဆော့ဆော့ခေါင်းစဉ်တက်ထားတဲ့အတိုင်းပဲပညာနည်းခြင်းရဲ့ဇယိုက်လက္ခဏာကျွန်တော်ဆွေးနွေးဖော်ပြပြီးဖြစ်ပါတယ်ကဲနံပါတ်2ကိုဆက်သွားရအောင်နံပါတ်2ကတော့ဟောရှင်နာဂတိကျမ်းခန်းကြီး4အပိုက်ငယ်3ကနေ14အတွင်းကိုကျွန်တော်ဖော်ပြပေးခြင်းအဲ့ဒါကတော့ပညာနည်းခြင်းဤအကျိုးဆက်များ consequences ဟုတ်ပြီဖခင်သခင်ကိုသိကျွမ်းတဲ့ပညာချို့တဲ့မယ်ဖခင်သခင်ကိုသိကျွမ်းတဲ့ပညာအသက်တာမှာလုံလောက်မှုမရှိဘူးဖခင်သခင်ကိုသိကျွမ်းတဲ့ပညာအသက်တာမှာရှိသင့်ရှိအပ်တဲ့အတိုင်းတာပမာဏထက်လျော့နေပြီးဟာလားရှိနေမယ်ဆိုရင်အသက်တာမှာဖြစ်လာမယ်အကျိုးဆက်ဟိုအစ္စရေးလူမျိုးတွေဘာဖြစ်လဲဂယုဏမရှိသစ္စာမရှိဂယုဏမရှိဖခင်သခင်ကိုမသိအဲ့အတွက်ကြောင့်ဘာလုပ်လဲစောစောကျွန်တော်ပြောတယ်ပညတ်တော်10ပါးထဲမှာပါတဲ့ပညတ်ချက်တော်တော်များများကိုသူတို့ချိုးဖောက်တယ်နော်ကန့်သက်ချက်တွေအားလုံးကိုသူတို့ချိုးဖောက်တယ်အသွေးပေါ်မှာအသွေးထပ်ပြီးတော့မှတွန်းလောင်းတယ်အဲ့အတွက်ကြောင့်ဟောရှေနာဂတိကျမ်းခန်းကြီး4မှာတမန်ကျမ်းစာတော်မြတ်ကဘယ်လိုဖော်ပြလဲဆိုရင်ဟောရှေ4အပိုက်ငယ်3ဘာနဲ့စထားလဲထို့ကြောင့်တဲ့ပြီးရင်အပိုက်ငယ်9မှာလဲထို့ကြောင့်ဆိုတာစထားတယ်မင်းတို့ကဖះအောင်မသိတော့ဒီအပြစ်တွေမင်းတို့လုပ်တယ်ကျမ်းစာပြောချင်တာဒါကြောင့်မို့လို့ထို့ကြောင့်မင်းတို့ဒါတွေမင်းတို့အကျိုးဆက်အနေနဲ့ခံစားရမယ်လို့တမန်ကျမ်းစာကဖော်ညွှန်းနေတာဖြစ်ပါတယ်နော်ပညာနည်းခြင်းရဲ့အကျိုးဆက်အပိုက်ငယ်3ကနေ14အတွင်းမှာကျွန်တော်ကာကြီးခါခွေကငယ်ဆိုပြီးတော့မှ3ချက်ကျွန်တော်ဖော်ပြမယ်ဣသေလလူမျိုးတွေပညာနည်းတဲ့အတွက်ကြောင့်ဘာတွေဖြစ်လဲအဲ့ဒါကျွန်တော်ကြည့်ရအောင်နော်အစ္စရေးလူမျိုးတွေပညာနည်းတဲ့အခါမှာဘာတွေဖြစ်လဲနံပါတ်2ရဲ့ကာကြီးဣသေလလူမျိုးတွေပညာနည်းတဲ့အတွက်ကြောင့်အပိုက်ငယ်3ကနေ5အတွင်းမှာကြည့်တဲ့အခါမှာအစ္စရေးလူမျိုးတွေဘာဖြစ်လဲ
သူတို့နေထိုင်ရာဒေသပျက်စီးတာပဲဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ပညာနည်းခြင်းရဲ့အကျိုးဆက်အနေနဲ့မြောက်ပိုင်းဣသရေလလူမျိုးများနေထိုင်ရာသူတို့ရဲ့နေထိုင်ရာဒေသနေထိုင်ရာအတိုင်းအဝိုင်းနေထိုင်ရာပတ်ဝန်းကျင်ဘာဖြစ်လဲပျက်စီးသွားတာဖြစ်ပါတယ်အဲကြောင့်ကျမ်းစာကပြောတယ်လေအပိုင်ငယ်3အစမှာထို့ကြောင့်တဲ့ပြည်သည်ညှိုညင်လိမ့်မည်အဲ့ညှိုညင်လိမ့်မယ်လို့ပြောတဲ့အခါမှာဓာတ်ရိုက်အတိတ်ပဲကဘာလဲဆိုရင်ပြည်ဤငိုကြွေးမြည်တမ်းခြင်းအဲ့ပြည်လို့ပြောတဲ့အခါမှာလူတွေနေထိုင်တဲ့မြေကြီးကိုပြောတာမဟုတ်ဘူးအဲ့မြေကြီးပေါ်မှာကျင်လည်နေထိုင်တဲ့ပြည်သူပြည်သားတွေကိုရည်ညွှန်းတာဖြစ်ပါတယ်။ဘာနဲ့သွားတူလဲဆိုရင်ကျွန်တော်ပွဲတော်သုံးဆောင်တဲ့အခါမှာဤခွက်ကိုတောက်သောအခါခါလို့ပြောတဲ့အခါမှာတကယ်ခွက်ကိုပြောတာတဲ့ခွက်ထဲမှာရှိတဲ့စပြည့်ရည်ကိုရည်ညွှန်းသလိုပဲဒီနေရာမှာလဲပီလို့ပြောတဲ့အခါမှာတက်မဲ့မြေကြီးတက်မဲ့မြေသားအဲ့ဒါကိုရည်ညွှန်းတာတဲ့အဲ့ဒီမြေကြီးပေါ်မှာအိမ်ဆောက်ပြီးဟာလာဥယျာဉ်ဆိုင်တွေဥယျာဉ်ခြံတွေစိုက်ပျိုးပြီးနေထိုင်တဲ့သက်ရှိဣသေလမြောက်ပိုင်းသားတွေကိုယဉ်ညွှန်းနေတာဖြစ်ပါနော်ဘာတွေ့ရလဲပြည်သည်ညှိုညင်လိမ့်မယ်ဆိုတဲ့အခါမှာပြည်ဟာတိုင်းသူပြည်သားတွေဟာငိုကြွေးမိတမ်းခြင်းဖြစ်မယ်ဘာကြောင့်လဲဆိုရင်ကျွန်တော်ဒီအနက်ဖွင့်ကျမ်းတွေရဲ့ဖော်ပြချက်ရဆိုရင်အစ္စရေးနိုင်ငံမှာအစာခေါင်းပါခြင်းအဖြစ်ဖယားသခင်ကတရားစီရင်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဒါမိတ်ဆွေကျမ်းစာဖတ်ကြည့်ပါနော်ဓမ္မရာဇဝင်စတုဒ္ဓဆောင်ထဲမှာပဲဖြစ်ဖြစ်ဓမ္မရာဇဝင်တတိယဆောင်ထဲမှာပဲဖြစ်ဖြစ်အစ္စရေးနိုင်ငံဟာချိန်ဖန်များစွာအစာခေါင်းပါခြင်းဘေးနဲ့သူတို့ရင်ဆိုင်ကြုံတွေ့ရတာဖြစ်ပါတယ်သူတို့မိုးမရွာဘူးနော်ကောင်းငင်ကလည်းကြေးဝါကဲ့သို့ဖြစ်ပြီးတော့မိုးမရွာပေးဘူးမြေကြီးကလည်းတန်ကဲ့သို့ဖြစ်ပြီးအသီးနှံကိုမပေးတဲ့အခါမှာအစ္စရေးလူမျိုးတွေစားနပ်ရိက္ခာပြတ်လက်ပြီးတော့မှအကြီးကျယ်ဒုက္ခရောက်ပါတယ်အဲ့ဒါကပညာနည်းတဲ့အကျိုးဆက်ဖြစ်ပါတယ်ပညာနည်းပြီးအပြစ်လုပ်ပညာနည်းပြီးအပြစ်လုပ်တဲ့အတွက်ကြောင့်ဘုရားသခင်ကအပြစ်နဲ့အလျောက်သူတို့ကိုအပြစ်ပေးတဲ့အခါမှာထို့ကြောင့်ဆိုတဲ့စကားရဲ့နောက်ဆက်တွဲအနေနဲ့ပြည်ဟာညှိုညင်တယ်တိုင်းသူပြည်သားတွေငိုကြွေးရတယ်ဘာလို့လဲအစာခေါင်းပါလို့နော်တိုင်းသူပြည်သားတွေပြီးကြီးပဲလားဆိုမဟုတ်ဘူးဗျတိုင်းသူပြည်သားများသာမကတိုင်းပြည်ထဲမှာရှိတဲ့တောသားရဲတွေနော်မိုးကောင်းငင်မှာပြန်တန်းတဲ့ငှက်တွေပင်လယ်ထဲမှာကုခတ်သွားလာနေတဲ့ငါးတွေအပေါ်မှာလဲဘေးဒုက္ခတက်ရောက်တာဖြစ်ပါတယ်။အံ့ဩစရာကောင်းတယ်နော်အပြစ်လုပ်တာအစ္စရေးလူမျိုးသူ့အပြစ်ကြောင့်မြေကြီးလဲခံရတယ်မိုးကောင်းကင်လဲခံရတယ်မိုးကောင်းကင်အောင်မြေကြီးပေါ်မှာနေထိုင်တဲ့တခြားသောသက်ရှိတရိစ္ဆာန်တွေပါခံစားရတယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်။အမှကျမ်းစာကတော့ဗာပြောလေပြည်သားအပေါင်းတို့နှင့်တကွတောသားရဲ့မိုးကောင်းကင်ငှက်တို့သည်အာရော့ကြလိမ့်မည်ပင်လယ်ငါးတို့သည်လည်းကုန်ကြလိမ့်မယ်လို့ပြောပါတယ်ကျွန်တော်လေ့လာတဲ့အနက်ဖွင့်ကျမ်းတွေမှာတော့နော်ပြည်သားတွေကတော့အစာခေါင်းပါခြင်းကြောင့်အာရော့တယ်ဗျာနော်ငါးတွေအပေါ်မှာကြတော့သူတို့ကတော့ဗာပြောလို့ဆိုပလိတ်ယောဂါပေါ့ငါးနာကြတာဖြစ်နိုင်တယ်မိုးတွေမရွာတော့မြစ်တွေချောင်းတွေထဲမှာရေတွေကနေရေနေပြီးငါးများတော့ကျွန်တော်ထင်တယ်ငါးတွေအနာကျပြီးဆုံးတာဖြစ်ပါလိမ့်မယ်လွန်ခဲ့တဲ့2လလောက်ကကျွန်တော်အပါဝင်ကျွန်တော်မိသားစုနေထိုင်မကောင်းဖြစ်ပါတယ်အဲ့လိုနေထိုင်မကောင်းဖြစ်တဲ့အခါမှာကျွန်တော်အိမ်မှာအလှမွေးထားတဲ့ငါးတွေရှိတာเนาะကျွန်တော်ဟို2တန်း3တန်းចောင်းသားဘဝကလေးကကျွန်တော်ငါးတွေမွေးနေကြပါเนาะကျွန်တော်တို့ငါးစမွေးတဲ့ခေတ်တုန်းကတော့ဒေါင်းငါးတစ်ကောင်တစ်ချက်ဆွတ်ထီတစ်ကောင်ဟာလာ3ချက်ထိုင်ကားတစ်ကောင်25ချက်ပေါ့ကျွန်တော်အဲ့တော့ထိုင်ကားဆိုတာကျွန်တော်တို့မျက်စိနဲ့ပဲဘာလို့ခေါ်မလဲအစာကျွေးရတယ်ဗျမဝင်နိုင်ဘူးတန်ပေါက်တပွဲတောင်မှဟာလာ9ချက်လောက်ရှိတဲ့ခေတ်မှာတိုင်ကားတစ်ကောင်25ချက်ဆိုတာဘယ်လို့မှမဖြစ်နိုင်ဘူးအဲ့နဲ့ကျွန်တော်သမီးကြီးပေါ့သမီးဦးမွေးပြီးတဲ့အချိန်မှာဟာလာကျွန်တော်ဆရာကြီးရဲ့သားနော်ဧပြီကကျွန်တော်ကို9ကန်တကန်လက်ဆောင်ပေးတယ်နောက်ဦးကြီးစီးကလည်းကျွန်တော်ကိုဒီပူစုကက်တို့ဟာလာကြောက်မြတ်တို့ငါးတွေပေးရင်းနဲ့ကျွန်တော်အဲ့ကလေးကနေငါးစမွေးတာအခုဆိုကျွန်တော်သမီးကြီးတက်ဆိုတော့22နှစ်လောက်ရှိတော့မှာပေါ့22နှစ်22နှစ်ကျွန်တော်ငါးမွေးလာတဲ့တက်တန်းကျွန်တော်အိမ်မှာငါးတစ်ခါမှမပြတ်ဘူးအခုချိန်ထိအဲ့ဒါကျွန်တော်မိသားစုပြီးခဲ့တဲ့2လကနေမကောင်းဖြစ်တဲ့အခါမှာတအိမ်လုံးနေမကောင်းဖြစ်တော့ကျွန်တော်ငါးရည်လည်းမလဲနိုင်ဘူးဗျငါးရည်နဲ့မလဲနိုင်တော့ဘာဖြစ်အိမ်မှာရှိတဲ့ငါးတွေကအနာကျပြီးသေတာ
မျက်စိအောက်မှာပဲနော်သိတယ်ငါးတွေကအကုန်အပေါ်တက်နေပြီသိတယ်အချိန်တွေမကောင်းတော့ရေလဲရမယ်ကျွန်တော်လည်းရေမလဲနိုင်ဘူးအားနဲ့ဆွတ်သေးတယ်တကောင်ပြီးတကောင်သေးတယ်တကောင်ပြီးတကောင်နောက်ပြီးမှတခြားငါးတွေပေါ့နော်ကျွန်တော်တို့ငါကုံတလောက်နီးပါးဖြစ်သွားတယ်ဗျအင်ဂျယ်တွေလည်းသေးတယ်ထိုက်ကားတွေလည်းသေးတယ်ဆွတ်သေးတွေလည်းသေးတယ်အဲ့ဘာကြောင့်ရေမတန့်လို့ငါးရေလဲတယ်ဆိုတာငါးတွေကိုရေချိုးပေးတာနဲ့အတူတူပဲနော်ဆိုတော့ကျွန်တော်ပြောချင်တာကအစ္စရေးနိုင်ငံမှာမိုးကောင်ရေရှားဖြစ်တဲ့အချိန်မှာကျွန်တော်မြင်ပါတယ်မြစ်ချောင်းအင်းအိုင်တွေထဲမှာရေအသစ်မဝင်တော့ဘူးဗျရေအဟောင်းကလည်းနေပူတဲ့အခါမှာတဖြည်းဖြည်းခန်းလာတဲ့အခါမှာကျွန်တော်မြင်ပါတယ်ငါးကများရေကနည်းနည်းအမှငါးတွေအောက်ဆီဂျင်မဝဘဲနဲ့သေမယ်သေတဲ့ငါးတွေကလည်းအဲ့ရေထဲမှာပဲဆိုတော့အဲ့အပုတ်ကတခြားငါးတွေကိုကူးကျွန်တော်မြင်ပါတယ်အစ္စရေးနိုင်ငံမှာငါးတွေအနာကျလိမ့်မယ်နော်ငါးတွေသေတယ်ပြီးရင်ကျွဲနွားတွေကတော့ကူးစိတ်ယောဂါတဲ့နော်ခွာနာရှာနာတွေလည်းဖြစ်နိုင်တယ်ဗျာနောက်တောက်တန်ယောဂါလည်းဖြစ်နိုင်တယ်ကျွဲတွေနွားတွေယောဂါကျတယ်နောက်ငှက်တွေကြတော့ငတ်မုတ်ခေါင်းပါခြင်းငှက်တွေစားစရာမရှိတော့ဘူးလေနော်ဘာစိုက်ခင်းမှမရှိတော့ဘာအသီးနှံမှမရှိတော့ငှက်တွေကကျွန်တော်ထင်တယ်ဗိုက်စာပြီးတော့အာဟာရပြတ်ပြီးတဖုတ်ဖုတ်နဲ့မြေကြီးပေါ်မှာကျသေးမယ်နဲ့တူတယ်ဘာကြောင့်လဲဖျားကိုသိကျွမ်းတဲ့ပညာမှာအားနည်းတဲ့အခါမှာဖျားမကြိုက်တာတွေကိုလှုပ်ဆောင်မိတဲ့အတွက်ကြောင့်အဲ့ဒီအကျိုးဆက်အနေနဲ့တိုင်းပြည်မှာမိုးခေါင်ရေရှားဖြစ်တယ်တိုင်းပြည်ဟာအစာခေါင်းပါတယ်အဲ့ဒီရဲ့စိုးကျိုးအနေနဲ့ဘာဖြစ်လာလဲလူတွေလည်းကျွန်တော်ထင်ပါတယ်တကယ် skeleton လိုပဲဖြစ်မယ်ဗျပိန်ညောင်နေနော်အာဟာရပြတ်တာတွေရှိမယ်တရိษံတွေသေတယ်ငါးတွေအနာကျတယ်ငှက်တွေဟလာအာဟာရချို့တယ်ပြီးသေတယ်အဲ့ဒါဘာကြောင့်လဲဆိုရင်သိကျွမ်းခြင်းပညာမှာအားနည်းတဲ့အတွက်ကြောင့်နေထိုင်ရာဒေသပျက်စီးတာပဲဖြစ်ပါတယ်ဒီ21ရာစုခေတ်မှာလဲနော်ကျွန်တော်တို့အပြစ်လုပ်ရင်တော့ဟလာဒီလိုပုံစံနဲ့ဖြစ်မယ်လို့ကျွန်တော်ဆိုလိုတာမဟုတ်ဘူးယုံကြည်သူတယောက်ဖျားမကြိုက်တာလုပ်လို့ရှိရင်မိုးခေါင်ရေရှားဖြစ်မယ်ဟာလာငါးတွေအနာကျမယ်ဒါတွေကျွန်တော်ဆိုလိုတာမဟုတ်ဘူးဒီနေရာမှာကျွန်တော်ပေးချင်တဲ့သတင်းစကားကဘာလဲဆိုရင်ကျွန်တော်တို့သိကျွမ်းခြင်းပညာမှာအားနည်းပြီးအမှားကျူးလွန်မယ်ဆိုရင်ကျွန်တော်တို့ ਨੇ ထိတွေ့ဆက်ဆံတဲ့လူမှုအတိုင်းဝိုင်းမှာကြီးမားတဲ့ပြဿနာတွေဖြစ်နိုင်တယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်အနည်းဆုံးကျွန်တော်ဥပမာတစ်ခုပေးမယ်ဆိုရင်ယောနာဝတ္ထုအခန်းကြီး1မှာ Prophet ယောနာမြောက်ပိုင်းအစ္စရေးနိုင်ငံရဲ့ Prophet တစ်ပါးဖြစ်တဲ့ယောနာကိုဘုရားရှင်ကနိနဝေမြို့ကိုတရားသွားဟောခိုင်းတာဖြစ်ပါတယ်နိနဝေမြို့ဟာအာရှုရိအင်ပါရာရဲ့မြို့တော်ဖြစ်ပါတယ်ဖြစ်ချင်တော့အဲ့ဒီနိနဝေမြို့ကိုယောနာတရားသွားဟောရတဲ့အချိန်မှာအာဆီးရီးယားအင်ပါရာဟာစပြီးတော့မှကျဆင်းနေတဲ့အချိန်ဖြစ်ပါတယ်နောက်ပိုင်းမှာဘာဘလုံအင်ပါရာရဲ့ပြီးရှင်ဖြစ်လာမဲ့နေဗုခဒ်နေဇာရဲ့ဖခင်နော်ဥဆောင်တဲ့အစတုန်းကတော့အာရှုရိအင်ပါရာထဲမှာဘာဘလုံဆိုတာကပြည်နယ်တစ်ပြည်နယ်အဆင့်ပဲဒါပေမဲ့အဲ့ပြည်နယ်ကတပုံထရင်းနဲ့ပုံကန်ရင်းနဲ့စစ်အင်အားတွေတိုးလာပြီးအာဆီးရီးယားအင်ပါရာကိုပြန်လဲတော်လှန်တဲ့အခါမှာဘာဘလုံနိုင်ငံနဲ့အာရှုရိနိုင်ငံနဲ့ဖြစ်တဲ့တိုက်ပွဲတွေမှာအာဆီးရီးယားအင်ပါရာကစပြီးတော့စစ်ရှုံးနေတာဖြစ်ပါတယ်ဖြစ်ချင်တော့ဒီမြောက်ပိုင်းအာရှုရိနိုင်ငံဟာ Prophet ယောနာ Prophet လုပ်နေတဲ့အချိန်မှာအစ္စရေးနိုင်ငံကိုကြိမ်ဖန်များစွာကျူးကျော်တယ်ကလေးတွေဆိုရင်လည်းမလုပ်လိုက်လဲနော်ခြေထောက်နှစ်ချောင်းကင်ပြီးတော့မှအုပ်နေရနဲ့ရိုက်သက်နော်ကလေးတွေကိုလည်းရဲရဲဆက်ဆက်ပဲနော်ဘာလို့အာရှုရိစစ်သားတွေကဒေါင်ကောင်းကြီးတွေဗျာ9ပေ10လက်မတို့6ပေတို့ဆိုတော့အကောင်ကြီးကလေးလေးတွေမိတယ်ဆိုရင်ခြေထောက်နှစ်ချောင်းကင်အုပ်နေရနဲ့ရိုက်သက်ဘိုက်ကြီးတွေတွေ့ရင်ဘာလို့လဲဘိုက်ကိုဓာတ်နဲ့ခွဲကျွန်တော်တရားဟောရင်အများနဲ့ပြောပါတယ်အာရှုရိစစ်သားတွေဟာခွဲစိတ်ဆရာဝန်လည်းမဟုတ်ဘူးတာဖွာမီရဲ့ပါရဂူ OG လည်းမဟုတ်ဘူးဒါပေမဲ့မိမတွေဘိုက်ကြီးတွေဘိုက်ကိုခွဲအထက်ကကလေးကိုအရှင်လက်လက်ထုတ်လမ်းမပေါ်မှာပစ်ချသူတို့ရက်ဆက်တယ်နော်ဘယင်နေမိလာရင်ဘာလုပ်လဲဘယင်နေမိလာရင်စစ်သူကြီးတွေမိလာလို့ရှိရင်မြင်းနှကောင်ကိုစန့်ကျင်ဘက်လာရကိုဟာလာခေါင်းလှည့်ခိုင်းပြီးတော့မှခြေထောက်ကိုတစ်ဖက်မှာခြိတယ်လက်ကိုတစ်ဖက်မှာခြိတယ်မြင်းနှကောင်ကိုမောင်းတဲ့အခါမှာမြင်းနှကောင်ကအရှိန်နဲ့ထွက်ပြေးတဲ့အခါမှာလူရခန္ဓာကိုယ်ကနှစ်ပိုင်းပြတ်ပြီးတော့ခေါင်းပိုင်းကမြင်းနှကောင်နောက်မှာပါသွားတယ်ခေါင်းတစ်ပိုင်းကခြေထောက်ပိုင်းကမြင်းနှကောင်နောက်မှာပါသွားတဲ့အခြေအနေမျိုးအရင်ရက်ဆက်တယ်နော်လူတွေကိုတရေလိတ်တဲ့တရိษံခန္ဓာကိုယ်ကချွတ်တဲ့သွေးဆူဆူရွှဲရွှဲတရေဆူဆူကြီးနဲ့လူကိုလိတ်ကျိုးနဲ့ချီတနေကုန်နေပူလှမ်းနေရဲ့အပူချိန်ကြောင့်အဲ့တရေက6လာပြီးတော့လူရဲ့ခန္ဓာကိုယ်မှာကော်လိုပဲကတ်တာညနေမိုးချုပ်ခန်းဒီမှာဘာလုပ်လဲအဲ့ဒီတရေကိုအသိမ်းပြန်ခွာတော့ဘာဖြစ်လဲ
တရိษံတရေအချောက်မှာလူခန္ဓာကိုယ်အရေပြားတွေပါသွားပြီးလူရဲ့ခန္ဓာကိုယ်ကအတ္တနီလန်သွားတယ်အဲ့ချိန်မှာသူတို့စားတွေဖြူးမယ်လူကိုအရညှင်းဆဲတာအာရှုရိကအဲ့တော့ယောနာကအာရှုရိအင်ပါရာပေါ်မှာသူစိတ်နာထားတာရှိတယ်ဒါလူမျိုးရေးအရာဖြစ်ချင်တော့သူတရားသွားဟောရမယ်အချိန်မှာအာရှုရိအင်ပါရာရဲ့ကြာဆင်းတဲ့အချိန်ဆိုတော့ယောနာကစဉ်းစားလဲမင်းတို့ကိုဘာဘလုံနိုင်ငံကလည်းစစ်ရေးအရာမင်းတို့ကိုနှိတ်ကွငါကလည်းဖယားရဲ့သတင်းစကားသွားမပြောရင်မင်းတို့ကနောင်တလည်းမရအဲ့ဆိုတော့မင်းတို့ကိုဖယားကလည်းကောင်းငင်ကနေဒဏ်ခတ်မယ်ဘာဘလုံလူမျိုးတွေကလည်းမင်းတို့ကိုစစ်ရေးအရာတိုက်ခိုက်မယ်ဆိုရင်တော့မင်းတို့ကတော့ဟလာရှုံးပြီးရင်ရှုံးနာပြီးရင်နာယောနာအဲ့လိုဖြစ်စေချင်တာအဲ့ကြောင့်ယောနာကသူရှိတဲ့နေရာကနေနိနေဝေမြို့ဆိုတာမိုင်900လောက်ပဲဝေးတယ်ရှိတဲ့အရက်ဒေသကအရှိမြောက်အရက်မိုင်900ခရီးကုန်းချောင်းနဲ့သွားမှာယောနာကအနောက်စူးစူးမိုင်2000ခရီးကို3နှစ်မှာတစ်ချိန်လောက်ပဲခရီးစဉ်ပြုတ်တဲ့တာရှုသင်္ဘောနဲ့သူထွက်ပြေးဖို့ကြိုးစားတာဖြစ်ပါတယ်ယောနာမသိတာပါလေယောနာသိကျွမ်းခြင်းပညာမှာအားနေတာပါလေဖယားသည်ဣသရေလလူမျိုးသားမကတပါးအမျိုးသားတွေကိုလည်းဖယားကချစ်တယ်နောင်တရဖယားသခင်ရဲ့နှုတ်ကပတ်တော်ကိုကြားပြီးဖယားသခင်ရဲ့တတိပေးစကားကိုကြားပြီးဂါငယ်ကွေ့မယ်နောင်တရမယ်ဆိုရင်ဣသရေလလူမျိုးမှမဟုတ်ဘူးအဘယ်လူမျိုးမဆိုကိုဖယားသခင်ကခွင့်လွှတ်တယ်ဆိုတဲ့တမာတရားကိုယောနာကသဘောမပေါက်တာဖြစ်ပါတယ်အဲကြောင့်ယောနာထွက်ပြေးတယ်အဲ့တော့ကြောင့်ဘာဖြစ်လဲသူစီးတဲ့သင်္ဘောမှုန်တိုင်းနဲ့ဂျုံပြီးသင်္ဘောမှာပါတဲ့သင်္ဘောသားတွေသူတို့ဟလာတန်ဖိုးကြီးပစ္စည်းသူတို့ရဲ့ဝင်စီစလဲတွေကိုပင်လယ်ထဲကိုပစ်ချရတဲ့အထိပြဿနာနဲ့ကြုံရတာဖြစ်တယ်ကျွန်တော်ပြောချင်တာပါလေသိကျွမ်းခြင်းပညာမှာအားနည်းတဲ့သူဟာဖယားရဲ့ဤဥပဒေသားတွေကိုချိုးဖောက်ပြီးအသက်ရှင်တဲ့အတွက်ကြောင့်သူနဲ့ထိတွေ့ဆက်ဆံတဲ့အတိုင်းအဝိုင်းထဲမှာအမြဲတမ်းမှုန်တိုင်းရှိတယ်အမြဲတမ်းပြဿနာရှိတယ်တနည်းအားဖြင့်ပြောဆိုရင်မိမိနေထိုင်ရာနေရာဒေသနေထိုင်ရာဒေသပျက်စီးခြင်းဒါကြုံတွေ့နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ရုပ်ပိုင်းဆိုင်ရာပျက်စီးတာလည်းဖြစ်မယ်စိတ်ဓာတ်ရေးရာပျက်စီးတာလည်းဖြစ်နိုင်တယ်ဝိညာဉ်ရေးရာမှာပျက်စီးတာလည်းဖြစ်နိုင်တယ်ကိုအားဖြင့်ဆိုတော့ဒါကြောင့်ကျွန်တော်ဒီနေ့ဖော်ပြချင်တာကပညာနည်းတဲ့အတွက်ကြောင့်ဟာလာနေထိုင်ရာဒေသပျက်စီးမယ်ဒါပေမဲ့ဘုရားသခင်ကပြောတယ်ဗျအပိုက်ငယ်၄မှာတိုးရာတွင်ငါးတွေဘလောက်သေးသေးငှက်တွေဘလောက်သေးသေးလူတွေဘလောက်သေးသေးလူတွေဘလောက်ငုံတောသားရဲတွေဘလောက်ပဲသေးသေးတိုးရာတွင်အဘယ်သူမျှမစည်းတားစေနှင့်အဘယ်သူမျှမဆုံးမစေနှင့်အကြောင်းမူကားတဲ့သင်ဤအမျိုးသားချင်းတို့သည်ယစ်ပရောဟိတ်နှင့်စန့်ကျင်ဘက်ပြုသောသူကဲ့သို့ဖြစ်ကြ၏လို့ပြောပါတယ်ဖခင်ကဘယ်လောက်တောင်ပြောလဲဒီလူတွေဒီလောက်တောင်မှငါမကြိုက်တာတွေကိုလုပ်တဲ့အတွက်ကြောင့်ဒီမှာနော်အပိုက်ငယ်၄မှာသူတို့ကိုသွားမစီတာနဲ့မဆုံးမနဲ့လို့ပြောပါဓမ္မသစ်မှာတော့ဗာနဲ့တူလဲဆိုရင်ရှင်မသဲခရစ်ဝင်ကျမ်းအခန်းကြီး9အပိုက်ငယ်6မှာပါတဲ့เนาะကျွန်တော်တို့အကြောင်းအရာနဲ့အလားတရံတူတာဖြစ်ပါတယ်เนาะမဿဲ9:6ကိုကျွန်တော်ဖတ်ချင်ပါတယ်မဿဲ9:6မှာကျွန်မကျမ်းစာပါပြောလဲဖြူသောအရာကိုခွေးတို့အားမပေးကြနှင့်ပလဲယတနာတို့ကိုဝက်တို့ရှေ့မှာမချမထားကြနှင့်တို့ပြုလင်ထိုအရာတို့ကိုကြော်နင်း၍တင်တို့ကိုလှဲ့ကြိုက်ဖြတ်ကြလိမ့်မည်ဣသရေလလူမျိုးတွေကခွေးကဲ့သို့ဝက်ကဲ့သို့ဖြူစင်သောအရာပလဲယတနာဒီဟုသောဖယားရဲ့နှုတ်ကပတ်တော်ကိုသူတို့စိတ်ကိုမဝင်စားတော့ဒါကြောင့်ဖယားကပြောလဲမစီတာနဲ့သူတို့အပြစ်ကိုသူတို့ကိုတွားပြီးတော့လဲမဆုံးမနဲ့သူတို့ဟာယစ်ပရောဟိတ်တွေကိုဘာလုပ်လဲစန့်ကျင်ဘက်ပြုတ်သောသူကဲ့သို့ဖြစ်နေပြီဆိုတော့မှဖော်ပြတာဖြစ်ပါတယ်တတိယပြပြောမယ်ဆိုရင်ယစ်ပရောဟိတ်ရဲ့အမိန့်ကိုဖီဆန်ခြင်းဟာကာထောက်ဝတ်တော်တရားဟောလို့ခေါ်တဲ့ Pentateuch Torah ထဲမှာပါတဲ့တုံသင်ချက်တွေကိုလွန်ကျူးတာနဲ့အတူတူပဲဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးဖတ်ပြမယ်တရားဟောရာအခန်းကြီး7အပိုက်ငယ်7-73တရားဟောရာကျမ်းအခန်းကြီး7အပိုက်ငယ်7-73ကိုကျွန်တော်ဖတ်ပြချင်ပါတယ်သင်၏ဘုရားသခင်ထာဝရဘုရားရှိတော်၌အမှုတော်ကိုစောင့်သောယစ်ပရောဟိတ်တရားသူကြီးစကားကိုနားမထောင်ဘဲရဲရင်စွာပြုသောသူကိုတဲ့အသေးသက်သဖြင့်ဣသရေလအမျိုးမှဒုစရိုက်ကိုပယ်ရမည်ထိုသတင်းကိုလူခတ်သိန်းတို့သည်ကြားလျင်ကြောက်ရွံ့သောစိတ်ရှိသဖြင့်နောက်တဖန်ရဲရဲစွာမပြုဘဲနေကြလိမ့်မယ်လို့ပြောပါတယ်ယစ်ပရောဟိတ်ရဲ့စကား
တရားသူကြီးတွေစကားကိုနားမထောင်ရင်အဲ့ဒီနားမထောင်တဲ့သူကိုအသေးတတ်ရမယ်လို့ကျမ်းစာကဖော်ပြတာဖြစ်ပါတယ်။ဒါကြောင့်ယစ်ပရောဟိတ်ရဲ့အမိန့်ကိုငင်းဆန်တာတနည်းအားဖြင့်ယစ်ပရောဟိတ်တွေကပောက်ကြပြောတာမဟုတ်ဘူး။ကျမ်းစာအတိုင်းပဲသူတို့ပြောလိုက်။သူတို့ပြောတဲ့စကားကိုနားမထောင်ခြင်းဟာတညတ်တော်ကိုလွန်ကျူးတာနဲ့အတူတူပဲလို့ပြောတာဖြစ်ပါတယ်။အားကြောင့်တောလေယာကျမ်းခန်းကြီး15အပိုက်ငယ်33လောက်မှာတကယ်တော့32လောက်ကနေကျွန်တော်ဆက်ဖတ်မယ်နော်။ဣသလမျိုးသားတို့သည်တဲ့တော၌ရှိကြသောအခါတနေ့သောဥပုံနေ့၌ထင်းခွေသောသူတယောက်ကိုတွေ့၏ဒါကဥပုံနေ့မှာဘာအလုံးမှမလုပ်ရဘူးဒီလူကထင်းသွားခွေတယ်တွေ့သောသူကိုလည်းတွေ့သောသူတို့သည်တဲ့ထိုသူကိုမောရှေအာရုံပိဿအပေါင်းတို့ရှေ့၌ခေါ်ခဲ့တယ်36မှာထိုသူကိုတပ်ပြင်သို့ဆောင်သွား၍ကြောက်ခဲနှင့်ပြစ်ကြသဖြင့်တေတံပေးလိုက်တယ်နော်စနေနေ့မှာဥပုံနေ့မှာထင်းခွေတဲ့သူကိုပညာတိကျမ်းကိုချိုးဖောက်တဲ့အတွက်ကြောင့်သူတို့တေတံပေးလိုက်တယ်ဒါဒီမှာကျွန်တော်ပြောချင်တာကအစ္စရေးလူမျိုးတွေအပြစ်လုပ်တဲ့အခါမှာနေထိုင်ရာအဝိုင်းအဝန်းမှာပျက်စီးခြင်းတွေနဲ့ကြုံရတယ်ဒါပေမဲ့ဘုရားသခင်ကပြောလဲသူတို့သွားမတားနဲ့သူတို့အပြစ်လုပ်တာဟာလားတနည်းအားဖြင့်ပြောမယ်ဆိုရင်မတန့်ရှင်းသောသူကမတရားသောသူကမတရားသဖြင့်ပြုစီအောင်ဆိုတဲ့ပုံစံမျိုးဖြစ်တယ်နော်ဘုရားကဆက်ခွင့်ပြုထားတယ်သွားမဆုံးမနဲ့နော်ဘာလို့လဲဆိုရင်သူတို့ဟာတဲ့ယစ်ပရောဟိတ်တွေကိုတော့မှစန့်ကျင်တဲ့သူတွေဖြစ်တယ်ဆိုပြီးတော့မှဘုရားရှင်ကပြောတာဖြစ်ပါတယ်နော်နောက်ပြီးတော့အဘယ်သူမျှမစီးတားနဲ့အဘယ်သူမျှမဆုံးမနဲ့ယစ်ပရောဟိတ်နဲ့ဆန့်ကျင်ဘက်ပြုသောသူကဲ့သို့ဖြစ်တယ်။နောက်ဘာဆက်တွေ့ရလဲကျွန်တော်ကြည့်ရအောင်။ဟောရှေနဂတိကျမ်းခန်းကြီး4မှာပဲကျွန်တော်တို့နောက်တစ်ချက်ကိုကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်။နေထိုင်ရာနေရာဒေသပျက်စီးတယ်။နောက်တစ်ခုကျွန်တော်ကြည့်ရအောင်နောက်တစ်ခုကတော့ဟောရှေအနာဂတိကျမ်းအခန်းကြီး4ဟောရှေအနာဂတိကျမ်းအခန်းကြီး4အပိုက်ငယ်6ကနေကျွန်တော်တို့ဆက်ပြီးတော့မှကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်သူကဘာဆက်ပြောလဲဆိုရင်အပိုက်ငယ်9ရဲ့အစမှာလဲဘာစကားလုံးစထားတယ်ဆိုရင်ထိုးကြောက်ဆိုတဲ့စကားလုံးကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးကိုပြန်ဖတ်ပြခြင်းတယ်အပိုက်ငယ်4မှာတော့ဆောစောပြောခဲ့ပြီဘယ်သူမှမစီးတားနဲ့ဘယ်သူမှမဆုံးမနဲ့နော်သူတို့ကသင်ရဲ့အမျိုးသားချင်းတို့ဟာယစ်ပရောဟိတ်နဲ့စန့်ကျင်ဘက်ပြုသောသူကဲ့သို့ဖြစ်ကြတယ်ဘလောက်ပဲဆုံးမနားမဝင်တော့တဲ့သူတွေဆုံးမနေရင်လဲခွေးတွေဝက်တွေအရှိမပလဲယတနာနဲ့ဖြူစင်သောအရာကိုချထားတဲ့ကဲ့သို့ကိုယ်ပဲပြန်အန်တရပြုတ်နိုင်တယ်နောက်ဘာဆက်ပြောလဲအပိုက်ငယ်9မှာထို့ကြောင့်တဲ့နေ့အချိန်၌သင်သည်လဲလိမ့်မည်ညအချိန်၌သင်နှင့်အတူ prophet သည်လည်းလဲလိမ့်မည်သင်အမိကိုလည်းငါဖျက်ဆီးမယ်လို့ပြောပါတယ်ဒါကြောင့်ထို့ကြောင့်ဆိုတာအပိုက်ငယ်3မှာတစ်ချိန်ပါတယ်ထို့ကြောင့်ဆိုတာအပိုက်ငယ်9မှာတစ်ချိန်ပါတယ်အဲ့ထို့ကြောင့်ဆိုတဲ့အရာတွေဖြစ်လာရတဲ့အကြောင်းရင်းကအပိုက်ငယ်2မှာပါတဲ့ပညာတရားကိုချိုးဖောက်ပြီးတော့မှသူတို့ဘာခေါ်မလဲဘုရားသခင်ရဲ့ကန့်သက်ချက်အားလုံးကိုချိုးဖောက်တဲ့ရလဒ်ဖြစ်ပါတယ်ဆိုတော့ဒီနေရာမှာပြောတဲ့အခါမှာလဲလို့ပြောတဲ့အခါမှာတမယိုးကြလဲတာကိုပြောတာမဟုတ်ဘဲနဲ့ stumble ဆိုတာခလုတ်တိုက်ပြီးလဲတဲ့ဟာမျိုးနော်ဒီနေရာမှာကျမ်းစာရဲ့ဖော်ပြချက်အရာတော့နေ့အချိန်၌သင်သည်လဲမယ်ညအချိန်၌သင်နဲ့အတူ prophet သည်လဲမယ်လို့ပြောတဲ့အခါမှာတကယ်တော့ကျမ်းစာကဘာကိုယဉ်ညွှန်းလဲဆိုရင်ဣသေလလူမျိုးပဲဖြစ်ဖြစ်သူတို့ကြားထဲမှာအမှုတော်ဆောင်နေတဲ့အမှုတော်ဆောင်ဖြစ်တဲ့ prophet ပဲဖြစ်ဖြစ်အတူတူလဲမယ်အတူတူခလုတ်တိုက်ပြီးလဲမယ်ပြိုလဲတာကိုပြောတာဖြစ်ပါတယ်အပြစ်မှာလဲပြိုတာကိုပြောတယ်ပြီးရင်အချိန်တိုင်းလဲမယ်နေ့နဲ့ညဆိုတာနေ့12နာရီည12နာရီပြောချင်တာနေ့ရဲ့အစဉ်တိုင်း24/7နော်ပြောချင်တာမင်းတို့ကအပြစ်မှာအလဲအကွဲအပြိုဖြစ်ပြီးရင်ဖြစ်နေမယ်အပြစ်တန်တရားထဲမှာမင်းတို့ကအထက်အပြစ်လုပ်ခြင်းအပြင်မင်းတို့ကအပြစ်ကနေပြန်လဲမတ်တက်မရနိုင်ပဲနဲ့လဲပြီးရင်လဲနေမယ်လို့ဆိုလိုတာဖြစ်ပါတယ်ဘာလို့လဲဆိုလို့ရှိရင်ဒီနေရာမှာနော် prophet တွေကတကယ်တော့ prophet ဆိုတာကဖခင်ရဲ့ပါဇက်ဖခင်သခင်ကိုစားစကားပြောတဲ့သူတွေဖြစ်ပေမဲ့ဣသရေလနိုင်ငံမှာရှိတဲ့ prophet တွေလည်းဣသရေလလူမျိုးများကဲ့သို့အတူတူနဲ့အနူ
လက်ဝါးချင်းရိုက်ပြီးတော့မှအပြစ်လုပ်တဲ့အခါမှာ prophet ရဲ့အဆင့်အတန်းတည်လဲတန်မန်အစ္စရေးလူမျိုးတွေရဲ့အဆင့်တန်းနဲ့ဘုရားသခင်ရှေ့မှာအတူတူကဲ့သို့ဖြစ်သွားတာဖြစ်ပါတယ်။ဒါကြောင့်တမန်ကျမ်းစာကဘာဖော်ပြလဲဆိုရင်ကျွန်တော်အဲ့ဒါလေးဖတ်ပြမယ်။ဟေရှာယအနာဂတိကျမ်းခန်းကြီး၈အပိုက်ငယ်20မှာဟောရှေလက်ထက်မှာရှိနေတဲ့ prophet တွေကလည်းဟေရှာ8:20ကတတိပေးနေတဲ့ prophet တွေနဲ့အတူတူပဲဖြစ်ပါတယ်။ကျမ်းစာကပြောတယ်တရားတော်ကို၎င်းတဲ့တပ်သေးခံနမှုချက်ကို၎င်းနားထောင်ကြကုန်သူတို့ပြောသောစကားသည်နှုတ်ကပတ်တော်နှင့်မညီလင်သူတို့၌အာယုံမတက်သေးဟောရှေအနာဂတိကျမ်းထဲမှာရှိနေတဲ့မြောက်ပိုင်းဣသရေလရဲ့ prophet တွေဟာအဲ့လိုပြောလို့ယောနာတို့အေလိယတို့အေလိရှဲတို့လက်ရှိကျွန်တော်ဝေငှနေတဲ့ဟောရှေတို့ကိုကျွန်တော်မဆိုလိုဘူးအဲ့ခေတ်မှာတော့က so called prophet လို့ခေါ်တဲ့ prophet နာမည်ခံထားတဲ့ကို prophet လို့ခေါင်းစဉ်တက်ထားတဲ့စစ်မှန်တဲ့ prophet ရဲ့အလုပ်ကိုမလုပ်တဲ့ prophet to prophet ရောင်နေအဲ့ဒီခေတ်ကာလမှာမြောက်များစွာရှိတာဖြစ်ပါတယ်ပြောမယ်ဆိုသူတို့ကဘုရားသခင်ကိုယ်တိုင်သူတို့ဘာစကားမှမပြောဘူးအဲ့တော့သူတို့ပြောသောစကားများဟာဘုရားပြောခိုင်းသောအရာများမဟုတ်ဘဲနဲ့သူတို့ရဲ့ထင်မြင်ယူဆချက်တွေသူတို့ပြောနေတာဖြစ်တယ်နောက်ကြည့်အောင်ယေရမိနဂတိကျမ်းခန်းကြီး9အပိုက်ငယ်73မှာလေဣသေလလူမျိုးတွေနဲ့အပြိုင်ပြိုလဲတဲ့ prophet တွေရဲ့အနေအထားကိုကျွန်တော်ဖော်ပြချင်ပါတယ်ယေရမိ9:73မှာ prophet တို့သည်လေသက်သက်ဖြစ်ကြ၏သူတို့၌နှုတ်ကပတ်တော်မရှိသူတို့ဟောပြောသည့်အတိုင်းသူတို့ခံရလိမ့်မည်ဟုထာဝရဘုရားညင်းပယ်လက်ဆိုတတ်၏သူတို့ဟောပြောသည့်အတိုင်းသူတို့ခံရလိမ့်မည်ဟုထာဝရဘုရားကိုညင်းပယ်လက်ဆိုတတ်ကြ၏အထူးသဖြင့် prophet တို့သည်လေသက်သက်ဖြစ်ကြ၏သူတို့၌နှုတ်ကပတ်တော်မရှိဒီနေရာမှာတော့ဣသရေလလူမျိုးတွေက prophet တွေကိုလှောင်ပြောင်နေတဲ့စကားနော် prophet တွေကလေသက်သက်ပဲဟာလား prophet တွေမှာနှုတ်ပတ်တော်မရှိဘူးအဲ့တုန်းကတော့ယေရမိမှာနှုတ်ကပတ်တော်ရှိတယ်ယေရမိပြောတာလေသက်သက်မဟုတ်ဘူးဒါပေမဲ့ပရိသတ်ကယေရမိပေါ်မှာအထင်မြင်လွဲမှားနေတယ်ဟောရှေလက်ထက်မှာတော့အဲ့နှုတ်ကပတ်တော်ထဲကပြောတဲ့ပုံစံမျိုးဖြစ်နေတယ် prophet တွေကလေသက်သက်သူတို့မှာစစ်မှန်တဲ့ဘုရားနှုတ်ကပတ်တော်မရှိဘူးဒါကြောင့်သူတို့ဒီအပြစ်ထဲမှာဣသေလလူမျိုးတွေနဲ့အပြိုင်ယုံကြည်သူလည်းအသက်တာပြိုလဲတယ်အမှုတော်ဆောင်လည်းအသက်တာပြိုလဲတဲ့အနေအထားမျိုးဖြစ်ပါတယ်နောက်ဟောရှေနဂတိကျမ်းခန်းကြီး4အပိုက်ငယ်9မှာတမန်ကျမ်းစာကဘာဆက်ဖော်ပြဆိုရင်သင်အမိကိုလည်းငါဖျက်ဆီးပြီအဲ့နေရာမှာအမိလို့ပြောတဲ့အခါမှာကျမ်းစာဘလို့သဘောတရားရှိလဲဆိုရင်ဣသရေလလူမျိုးတယောက်ချင်းစီကိုဘုရားသခင်ကသားသမီးအနေနဲ့သုံးနှုံပြီးတော့တဦးချင်းစီကိုတနိုင်ငံလုံးတတိုင်းပြည်လုံးကိုတော့အမိလို့နန်စားအနေနဲ့အမြဲတမ်းသုံးတာဖြစ်ပါတယ်သင်အမိကိုလည်းငါဖျက်ဆီးမယ်လို့ပြောဆိုတာမင်းတို့တိုင်းပြည်ကိုမင်းတို့နိုင်ငံကိုငါဖျက်ဆီးမယ်အများအဖြစ်တိုင်းပြည်တွေကိုခေါ်ဝေါ်သုံးဆွဲတဲ့အခါမှာရုရှားဒီကွန်မြူနစ်နိုင်ငံတွေကတော့အဖတိုင်းပြည်လို့ခေါ်တာအများသောနိုင်ငံတွေကတော့အမိမြေအမိတိုင်းပြည်အဲ့လိုသုံးတာများတယ်ကျွန်တော်မြန်မာပြည်ဆိုလဲအမိမြေလို့ပဲသုံးတာ motherland fatherland လို့သုံးတာကရုရှားတို့ဘာလို့သုံးတာဖြစ်တယ်အဖနိုင်ငံအဖတိုင်းပြည်အမိမြေအမိတိုင်းပြည်ဆိုတာကတော့ကျွန်တော်တို့မြန်မာပြည်သုံးတယ်နောက်တော်တော်များများကမ္ဘာပေါ်မှာတော့နိုင်ငံအများစုကတိုင်းပြည်ကိုမိခင်နဲ့နှိုင်းတာဖြစ်တယ်ဒီနေရာမှာ prophet ဟောရှေပြောနေတဲ့သင်အမိကိုလည်းငါဖျက်ဆီးမယ်လို့ပြောတဲ့အခါမှာအဲ့ဒီအမိဆိုတာကအစ္စရေးနိုင်ငံကိုယဉ်ညွှန်းတာဖြစ်ပါတယ်ဆိုလို့ချင်တာတိုင်းပြက်ပြည်ပြက်ဖြစ်နေတယ်ဘာကြောင့်လဲဣသရေလလူမျိုးတွေသိကျွမ်းခြင်းပညာမှာအားနည်းတဲ့အတွက်ကြောင့်သူတို့နေထိုင်ရာဒေသကြီးပျက်စီးနေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြောချင်တာပါလေကျွန်တော်တို့ရဲ့အဝိုင်းအဝန်းကျွန်တော်တို့ရဲ့လူမှုအတိုင်းဝိုင်းကျွန်တော်နေထိုင်ရာတိုင်းပြည်နေထိုင်ရာရပ်ကွက်နေထိုင်ရာမြို့နယ်ပျက်စီးခြင်းဟာယုံကြည်သူတယောက်ချင်းစီရဲ့ဖယားရှင်ကိုသိကျွမ်းခြင်းပညာပေါ်မှာအများကြီးမူတည်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်တောတုံဂေါမရမြို့ကိုဘုရားသခင်ဖျက်ဆီးခံပြီးမှအာဗြဟံကဆုတောင်းပါတယ်နောက်ဆုံးအာဗြဟံနဲ့ဘုရားသခင်ဘယ်လိုဈေးတည့်သွားလဲတောတုံမြို့မှာဖြောက်မှတ်တော်သူ10ယောက်ရှိရင်တောတုံမြို့ကိုတော့မဖျက်ဆီးပါနဲ့ဝမ်းနည်းစရာကောင်းတာကတောတုံမြို့မှာလောတနော်ဒါကျွန်တော်ရဲ့သုံးသပ်ချက်ပေါ့လောတဧဝံဂေလိမဟောခဲ့တဲ့အတွက်လောတသာသနာမပြုခဲ့တဲ့အတွက်
多度မြို့မှာဖြောက်မှတ်တော်သူဘောင်းကန်10ယောက်မရှိခဲ့တဲ့အတွက်ကြောင့်တနည်းအားဖြင့်လောတသည်ဖယားသခင်ကိုတိကျွမ်းတဲ့အတိုင်းမတိကျွမ်းခဲ့တဲ့အတွက်လောတပညာနည်းခဲ့တဲ့အတွက်ဘာဖြစ်သွားလဲသူနေထိုင်ရာတောတုံမျိုးဖြည့်ဆည်းခြင်းခံရတယ်သူမိသားစုမှာလည်းဆုံးရှုံးမှုတွေဝမ်းနည်းစရာတွေအများကြီးကြုံရတယ်ဘာကြောင့်လဲပညာနည်းလို့ဒါမိတ်ဆွေနဲ့ကျွန်တော်ပညာနည်းရင်ကျွန်တော်တို့နေထိုင်ရာအတိုင်းဝိုင်းမှာရိုက်ခတ်မှုတွေနဲ့အဖိတ်အစင်တွေရှိနိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲနံပါတ်2ရဲ့ခါခွေးပညာနည်းခြင်းရဲ့အကျိုးဆက်မှာဒုတိယအကျိုးဆက်ကတော့အမှုတော်ပျက်စီးခြင်းဖြစ်ပါတယ်နားရှိတော်သူမိတွေကကြားပါစေမိတ်ဆွေနဲ့ကျွန်တော်ပညာနည်းရင်ကျွန်တော်တို့လက်ထဲမှာဖယားသခင်အနှင်းထားတဲ့အမှုတော်ကိုထိခိုက်နစ်နာဆုံးရှုံးမှုဖြစ်စေနိုင်တယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ဟောရှင်နဂတိကျမ်းခန်းကြီး4အပိုင်ငယ်6ကနေ10မှာကျမ်းစာကပညာနည်းသောကြောင့်ဆုံးရှုံးတယ်အပိုင်ငယ်6မှာပညာကိုပေသောကြောင့်ယစ်ပရောဟိတ်အဖြစ်သို့မရောက်ဘူးလို့ပြောပါတယ်ဒီနေရာမှာစောစောအစပိုင်းမှာတော့ကျွန်တော်ပြောပြီးသွားပါပြီပညာနဲ့ပတ်သက်ပြီးတော့ပညာဟာခရစ်တော်ကိုယဉ်ညွှန်းတယ်မှန်ပါတယ်ဒီဟောရှေအခန်းကြီး4အပိုင်ငယ်6မှာပညာလို့ပြောတဲ့အခါမှာနှစ်မျိုးနှစ်စားကျွန်တော်ဖော်ပြပေးခြင်းတယ်တစ်ခုကတော့ဟောရှေနာဂတိကျမ်းခန်းကြီး4အပိုင်ငယ်1မှာပါတဲ့ဖယားသခင်ကိုသိကျွမ်းခြင်းပညာဖြစ်ပြီးတော့နောက်တစ်ခုကတော့ဖယားသခင်ရဲ့စကားတော်နှုတ်ကပတ်တော်ကိုသိကျွမ်းခြင်းပညာပဲဖြစ်ပါတယ်ဣသရေလမျိုးတွေမှာဒီပညာနှစ်ခုလုံးချို့တဲ့နေတယ်ဖယားကိုသိကျွမ်းခြင်းလည်းမရှိဘူးဖယားနှုတ်ကပတ်တော်ကိုသိကျွမ်းခြင်းလည်းမရှိဘူးကျွန်တော်နားလေတလောက်ပြောမယ်ဆိုရင်တော့ဖယားသခင်ကိုသိကျွမ်းခြင်းနဲ့ဖယားသခင်ရဲ့နှုတ်ကပတ်တော်ကိုသိကျွမ်းခြင်းဟာအချိတ်ဆက်ရှိတဲ့အရာဖြစ်တဲ့ဆက်ဆက်မှုရှိတဲ့အရာဖြစ်တဲ့နှုတ်ကပတ်တော်ကိုသိကျွမ်းခြင်းအားဖြစ်ပဲကျွန်တော်ကဖယားသခင်ကိုတရက်ပြီးတရက်တိုး၍သိကျွမ်းနိုင်တာဖြစ်ပါတယ်နှုတ်ကပတ်တော်သိကျွမ်းခြင်းမှာပဲကျွန်တော်ရပ်ဖို့မဟုတ်ဘူးနှုတ်ကပတ်တော်ကကျွန်တော်တို့ကိုအမြဲတမ်းအရှင်ရှုရဲ့အဖြစ်တော်တွေအရှင်ရှုရဲ့အဖြစ်တနည်းတွေကိုအလင်းပေးနေတာဖြစ်တယ်ဒါတချို့ကပြောတယ်လေတချို့ကပြောတယ်ကျမ်းအကြောင်းလည်းတက်ဆရာမလိုဘူးကျမ်းစာလည်းဖတ်ဆရာမလိုတော့ဘူးလေ့လာဆရာလည်းမလိုတော့ဘူးတန်ရှင်သောဝိညာဉ်တော်ရှိရင်ပြီးပြီမှားတယ်လို့ကျွန်တော်ပြောချင်ပါတယ်အဲ့လိုပြောကျွန်တော်ဝိညာဉ်တော်ဖရားရဲ့အရေးပါမှုကိုကျွန်တော်ရှော့ချတာမဟုတ်ဘူးတန်ရှင်သောဝိညာဉ်တော်ဟာတကယ်ကိုအရေးပါတဲ့ပုဂ္ဂိုလ်တော်များဖြစ်ပါတယ်ဒါပေမဲ့တန်ရှင်သောဝိညာဉ်တော်သည်တမာကျမ်းစာကိုပဲဟာလားအသုံးပြုပြီးကျွန်တော်တို့ကိုတွင်တင်တယ်လမ်းပြတယ်ကျွန်တော်တို့ကိုထိန်းချောင်းတယ်ဥဆောင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကျမ်းစာဟာမြေပုံဆိုရင်တော့တန်ရှင်သောဝိညာဉ်တော်ကတန်လိုက်အိမ်မြောင်နဲ့တူတာဖြစ်ပါတယ်ခရီးစဉ်တစ်ခုပေါက်မြောက်ဖို့အတွက်ကျမ်းစာလည်းလိုတယ်တန်ရှင်သောဝိညာဉ်လည်းလိုအပ်ပါတယ်အဖက်ဩဝါဒစာမှာဘာပြောလဲတန်ရှင်သောဝိညာဉ်တော်နဲ့ပြည့်စုံတဲ့ရှိကြပါလို့ပြောတယ်ကိုလောသဲမှာတော့ဘာပြောလဲနှုတ်ကပတ်တော်နဲ့ကြွယ်ဝပြည့်စုံဖို့ပြောတယ်ဝိညာဉ်တော်နဲ့ပြည့်တဲ့အခါမှာပေါ်လာတဲ့ဇေယိုက်လက္ခဏာနဲ့နှုတ်ကပတ်တော်နဲ့ကြွယ်ဝတဲ့အခါမှာပေါ်လာတဲ့ဇေယိုက်လက္ခဏာကအတူတူပါပဲစာလံတခြင်းမအစတခြင်းအမျိုးမျိုးကိုဆိုတယ်ဝိညာဉ်တော်နဲ့ပြည့်လဲဒီလက္ခဏာပဲနှုတ်ကပတ်တော်နဲ့ကြွယ်ဝလဲဒီလက္ခဏာပဲဒီနှစ်ခုကဟလားတလုံးတဝတည်းဖြစ်တဲ့အဖြစ်ဖြစ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ဖော်ပြချင်တာပါလဲသိကျွမ်းခြင်းပညာမှာအာမနေခြင်းဘူးတိုးပွားခြင်းတယ်ဆိုရင်ဘာလို့အပ်လဲနှုတ်ကပတ်တော်ကိုကျွန်တော်တို့သိကျွမ်းဖို့လိုပါတယ်တချို့ကဘာပြောလဲတမာကျမ်းစာBible knowledge ဆိုတာပြင်းစရာအရန်ကောင်းတယ်ညှင်းငွေ့စရာအရန်ကောင်းတယ်ဒါကခေါင်းသိပဲမဟုတ်ပါဘူးမိတ်ဆွေတမာကျမ်းစာကိုအခြေခံကြလေ့လာပြီးသဘောပေါက်တယ်ဆိုရင်မိတ်ဆွေရဲ့ဖယားကိုသိကျွမ်းခြင်းဟာတကယ်ကိုစီးစနစ်ကြပြီးတော့မှဖယားသခင်အလိုတော်လမ်းထဲမှာလက်ရလက်ဝဲမလွဲဘဲနဲ့ဒီဇိုင်းမတ်နဲ့တိုးပွားနေမှာဖြစ်ပါတယ်တို့ဒီမဟုတ်ဘဲနဲ့နော်ကျမ်းစာကိုလည်းကောင်းကောင်းမလေ့လာနော်တမာကျမ်းစာနဲ့ပတ်သက်တဲ့သိကျွမ်းခြင်းလည်းဘာမှမရှိဘူးဆိုရင်တော့တမာကျမ်းစာသိကျွမ်းခြင်းမရှိဘဲနဲ့ဖယားကိုသိတယ်လို့ပြောရင်အဲ့ဒါကြောက်စရာအမတန်မှကောင်းပါတယ်အခုပေါ်ပေါက်နေတယ်လေခရစ်တော်ဗာဒီဇန်ခံတယ်ခံမှာပေါ့ခရစ်တော်ဟာမေတော်မာရိကမွေးတဲ့အတွက်မိန်းမကမွေးတဲ့အတွက်ကြောင့်ခရစ်တော်မှာမွေးရပါအပြစ်ရှိတယ်ဒါကြောင့်ယော်ဒန်မြစ်မှာဗာတိဆန်ဆရာယောဟန်ရဲ့အရှိမခရစ်တော်နှစ်ချင်းခံရတယ်မှားပါတယ်ကဲတော့ခရစ်တော်နှစ်ချင်းခံတာကသူခေတ်သူ့အခါမှာလူသားတစ်ယောက်အနေနဲ့ပြုတင်ပြုအပ်တဲ့
ဟာလားအလုံးစုံသောတရားကိုကျင့်သင့်တဲ့အနေနဲ့သူကျင့်တာဖြစ်တယ်လို့တစ်ဖက်ကနေကြည့်ရင်လည်းဝိညာဉ်ရေးရာတွင်တင်ချက်တစ်ခုသတင်းစကားတစ်ခုကိုသူ့ရဲ့ဗတ္တိဇံမင်္ဂလာကနေသူကျွန်တော်တို့ကိုမိမောင်းထိုးပြချင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာတမန်ကျမ်းစာကိုမှန်ကန်စွာမသိကျွမ်းရင်အမှုတော်ပျက်စီးသွားနိုင်တယ်အခုဆိုဘာတွေပေါ်နေပြီလဲတယ်လီဖုန်းဖုန်းဘက်ထရီတိုးဖို့အတွက်ဆူတောင်းခံတာတွေဖုန်းပေတိုးဖို့အတွက်ဆူတောင်းခံတာတွေเนาะကျွန်တော်ဗန်စာအုပ်ထဲမှာပတ်စံတိုးဖို့အတွက်ဆူတောင်းခံတာတွေလက်မှာရွှေမုံတွေဟာလာကပ်ဖို့အတွက်ဆူတောင်းခံတာတွေအရရှည်ဖို့အတွက်သွားပေါက်ဖို့အတွက်เนาะကျွန်တော်တို့ရေကနေစပြည့်ရေပြောင်းဖို့အတွက်ကျွန်တော်ပြောမယ်နော်အမှုတော်မှာနမိတ်လက္ခဏာမလိုဘူးလားလိုပါတယ်ကျွန်တော်မာကု16ဟောတုန်းကလည်းကျွန်တော်ပြောပါတယ်တကိုးဧဝံဂေလိတကိုးပါသောဧဝံဂေလိ power evangelism လိုတယ်ဒါပေမဲ့တကိုးနမိတ်လက္ခဏာဆိုတာကျွန်တော်တို့ကလေးကစားစရာလိုဇိမ်ခံပစ္စည်းလိုဖြောဖြေရေးအစင်လိုပေါ့ပြက်သုံးဖို့မဟုတ်ဘူးတကိုးနမိတ်လက္ခဏာဆိုတာဖျားဘုံထင်ရှားဖို့ကျွန်တော်ဝင်ကနေနှုတ်ကပတ်တော်ပါဖျားစကားအစစ်မှန်ဖြစ်ကြောင်းမယုံကြည်သူတွေနှလုံးသားထဲမှာလက်ခံဖို့အတွက်လိုအပ်တဲ့နေရာမှာအသုံးပြုဖို့ဘုရားရှင်ပေးထားတဲ့အစွမ်းထက်တဲ့ကောင်းကြီးမင်္ဂလာဆိုတာမိတ်ဆွေဘယ်တော့မှမမေ့ပါနဲ့အဲ့ဒါကကလေးကစားစရာလို့ကျွန်တော်တို့ရှောက်လုပ်ပြီးတော့မှဖြော်ဖြေရေးအစီအစဉ်လို့ဘေးကားလို့ဘုရားသခင်ပေးထားတာမဟုတ်ဘူးအဲ့ဒါကျွန်တော်မသိတဲ့အခါမှာဘာဖြစ်လဲအမှုတော်ပျက်စီးတယ်အခုသိကျွမ်းခြင်းပညာမှာအားနေတဲ့အခါမှာအမှုတော်အများကြီးထိခိုက်တယ်ဗျနော်အများကြီးထိခိုက်တယ်အခုဘာတွေ့လဲနော်လူတွေကဟာလာလူစင်စစ်ကနေဖះเจ้าအပြင်မှာမျက်တီစားတာတွေနော်နောက်ပြီးတော့မှတရားဟောနေရင်းနဲ့ပလင်ပေါ်ခုံထွက်တာကိုဖះเจ้าဂရင်ပေါက်ကနေခုံချတာကိုလူအုပ်ကြားထဲမှာအော်ဟစ်ပြီးတော့ပြေးတာတွေကိုပလင်ပေါ်မှာတက်တာတွေကိုနောက်လူတယောက်ပေါ်မှာတယောက်နွားစီးသလိုဝက်စီးသလိုမြင်းစီးသလိုစီးတာတွေနော်အဝိအစားခန္ဓာကိုယ်မှာမကတ်တော့ဘဲနဲ့ညီကြီးပေါ်မှာလူလိတ်နေတာတွေမယုံကြည်သူတွေမြင်ရင်ဘလောက်ထိမိလေးစားဖြစ်မလဲသာသနာနဲ့ပတ်သက်ဘလောက်ရှုတ်ချစရာဖြစ်မလဲကျွန်တော်ဒီနေ့စဉ်းစားဖို့ဖြစ်ပါတယ်အဲ့ဒါဘာကြောင့်ဖြစ်တာလဲပညာနည်းတဲ့အတွက်ကြောင့်ဖြစ်ပါတယ်ပညာနည်းဒါကြောင့်ကျွန်တော်ပြောမယ်ပညာနည်းတယ်လို့ပြောတဲ့အခါမှာနှမျိုးနှစ်စားကျွန်တော်ဖော်ပြခြင်းနဲ့ဖယားသခင်ကိုသိကျွမ်းခြင်းပညာပြီးရင်နှုတ်ကပတ်တော်ကိုသိကျွမ်းခြင်းပညာကျမ်းစာအသိပညာလည်းရှိရမယ်ကျမ်းစာအသိပညာသည်ဖယားကိုသိကျွမ်းခြင်းအတွက်အထောက်အကူပြုတဲ့အရာဖြစ်ပါတယ်ဓမ္မတေးတော်ရှိလေယေရှုငါ့ကိုချစ်ပေ၏ကျမ်းစာအားဖြင့်သိရ၏ကျမ်းစာအားဖြင့်ကျွန်တော်သိရတဲ့အရာတွေအများကြီးပါကျမ်းစာအားဖြင့်ဖယားမြတ်တာသိရတယ်ကျမ်းစာအားဖြင့်လူသားတွေပေါ်မှာဘုရားသခင်ထားတဲ့ကယ်တင်ခြင်းစီမံကိန်းကျွန်တော်သိရတယ်ကျမ်းစာအားဖြင့်ချီဆောင်ခြင်းဆိုတာကျွန်တော်သိရတယ်ကျမ်းစာအားဖြင့်နှစ်ထောင်အုပ်ဆိုးခြင်းကျမ်းစာအားဖြင့်ဗေဒံကြီးကာလကျမ်းစာအားဖြင့်ခရစ်တော်၌ရှိတဲ့ယုံကြည်သူတွေရဲ့ရပိုင်ခွင့်လုပ်ပိုင်ခွင့်ဝတ္တရားတွေကျမ်းစာအားဖြင့်ဒါပေမဲ့ကျွန်တော်တို့ရဲ့တမန်ကျမ်းစာအသိပညာဟာကျမ်းစာမှာရပ်ဖို့တော့မဟုတ်ဘူးနော်ကျမ်းစာရဲ့ပိုင်ရှင်ဖြစ်တဲ့အရှင်ယေရှုအထိကျွန်တော်ဆက်သွားဖို့လိုပါတယ်နော်ဆက်သွားဖို့လိုပါတယ်ဟုတ်ပြီဒါဆိုကြည့်ရအောင်အဲ့နေရာမှာယေရှုခရစ်ဘုရားသခင်ကဘာပြောလဲဆိုရင်ငါလူတို့သည်ပညာနည်းသောကြောင့်ဆုံးရှုံးတယ်တဲ့ပညာကိုပယ်သောကြောင့်ယစ်ပရိငါယစ်ပရိအဖြစ်သို့မရောက်စေခြင်းကတင့်ကိုငါပယ်လို့ပြောတယ်အဲ့မှာယစ်ပရိဆိုတဲ့စကားကိုကျွန်တော်နည်းနည်းလေးရှင်းပြပေးခြင်းပါရှလမုန်လက်ထက်နောက်ပိုင်းမှာအစ္စရေးနိုင်ငံကတောင်ပိုင်းနဲ့မြောက်ပိုင်းနှစ်ချမ်းကွဲသွားတယ်တောင်ပိုင်းကိုတော့ရှလမုန်သားယောဘောင်ကဆက်ပြီးဥဆောင်တယ်မြောက်ပိုင်းကိုတော့ရှလမုန်သားယောဘောင်လက်အောက်ကနေတော်လန်ပုံကန်ပြီးတော့ခွဲထွက်သွားတဲ့အေဖရင်အမျိုးကနေဆင်းသက်လာတဲ့ယောဘောင်နံပါတ်1ပေါ့သူကဥဆောင်တာဖြစ်ပါအဲ့လိုဖြစ်တဲ့အခါမှာကျမ်းစာလေးကျွန်တော်နည်းနည်းလေးဖတ်ချင်တယ်600အခန်းကြီး7နည်းနည်းအရေးကြီးလို့ဒီကျမ်းပိုက်ကိုတော့ကျွန်တော်ဖတ်ပြပါရစေ600အခန်းကြီး7အပိုက်ငယ်73ကနေ16 601 73ကနေ16ကျွန်တော်ဖတ်ပြခြင်းနဲ့ဣသရေလပြည်အရရ၌ရှိသောယေဘရဟိတ်လေဝိသားတို့သည်တဲ့မိမိတို့နေရာမှအထံတော်သို့လာကြ၏အဲ့မှာအထံတော်ဆိုတာယေရုရှလင်မြို့ကိုရည်ညွှန်းတာဖြစ်ပါတယ်နော်ဗိမာန်တော်ရှိတဲ့နေရာကိုရည်ညွှန်းတာဖြစ်ပါတယ်လေဝိသားတို့သည်မိမိတို့နေရာဖြစ်သော
ပိုင်ထက်ရာအရက်ကိုစွန့်၍ယူဒပြည်ယေရုရှလင်မြို့သို့ရောက်လာသောအခါရောက်လာသောအကြောင်းဟုမူကားတဲ့ယေရောဘောင်နှင့်သူ၏သားတို့သည်လေဝိသားတို့ကိုထာဝရဘုရားရှေ့တော်၌ယဇ်ပုရောဟိတ်အမှုကိုစောက်ရသောနေရာမှချ၍မြင့်သောအရက်နတ်ဆိုးမိမိလှုပ်သောနွားတငယ်တို့အဖို့ယဇ်ပုရောဟိတ်တို့ကိုခံထားတည်းလို့ပြောပါတယ်ယောရှုမှတ်စာအရာကျွန်တော်ကြည့်တဲ့အခါမှာလေဝိလူမျိုးတွေကဣသရေလ12ခရိုင်လုံးမှာဘုရားသခင်ကသူတို့ကိုတာဝန်အသီးသီးချထားပြီးသားဖြစ်ပါတယ်အေဖရိမ်ခရိုင်မှာလည်းလေဝိသားတွေရှိတယ်မနာရှေခရိုင်မှာလည်းလေဝိသားတွေရှိတယ်ဣသခါမှာလည်းလေဝိရှိတယ်ဇာဗလုန်မှာလည်းလေဝိရှိတယ်ဘာလို့ ရလဲသူတို့ကနော်ဒီယေဘရဟိတ်တွေလေဝိတွေကဘာလို့ ရလဲဣသရေလလူမျိုးတွေကိုဘုရားသခင်ရဲ့ပြည့်ညတ်တိကျမ်း၅ကျမ်းထဲမှာပါတဲ့တရားစကားတွေကိုသူတို့သင်ပေးရတာဖြစ်ပါတယ်နော်သင်ပေးရတယ်လေဝိတွေဆိုတော့ကျွန်တော် evangelist ပုံစံမျိုးပေါ့ဗျာတစ်မျိုးဝင်တစ်မျိုးထွက်သူတို့ like ကျမ်းစာသင်ရတယ်ယေဘရဟိတ်တွေကတော့အထိုင်သဘောမျိုးပေါ့ဆိုတော့ဒီရေရောပေါင်နဲ့သူ့ရဲ့သားတွေကဘာလို့လဲဆိုရင်ယစ်ပရိတ်တွေကိုယာဒူးချတယ်လို့ပြောပါတယ်ယာဒူးချရဲဆိုတော့ကျွန်တော်မြင်ပါတယ်သူခိုင်းတဲ့အတိုင်းမလုပ်တဲ့သူတွေသူခိုင်းတဲ့အတိုင်းဆိုတဲ့အခါမှာနိုင်ငံနှစ်ချမ်းကွဲပြီးတဲ့အခါမှာယေရုရှလင်ဗိမာန်တော်ရှိတဲ့နေရာကိုမြောက်ပိုင်းမှာရှိတဲ့ဣသရေလလူမျိုးတွေကသွားပြီးတော့မှရစ်ပူဇော်တဲ့အခါမှာတရားဟောရ16အရတစ်နှစ်မှာ3ချိန်အမျိုးသားမှန်ရင်သွားတာသူကဘာသာရေးနဲ့နိုင်ငံရေးကိုသူကခွဲခြားမမြင်ဘဲနဲ့ဘာသာရေးကိစ္စနဲ့သွားနေတဲ့ဂျူးတွေကနိုင်ငံရေးမှာတစ္ဆာဖောက်မယ်လို့သူတန်တရားရှိတဲ့အခါမှာဒံမြို့မှာတကောင်ဟာလာဘေဒလမြို့မှာတကောင်ရွှေနွားရုပ်နှစ်ကောင်ကိုလုတ်ပြီးတော့မှသူကဘာလုပ်လဲဆိုရင်ယေရုရှလင်မြို့ဗိမာန်ကိုဣသရေလမြို့သွားတဲ့ကိစ္စကိုသူကမြစ်တားပြီးတော့မှားယွင်းတဲ့ကိုးကွယ်မှုသူထူထောင်တာဖြစ်ပါတယ်ကျွန်တော်မြင်ပါတယ်ပထမပိုင်းမှာတော့တကယ်လေဝိအစ်စ်တွေတကယ်ယေဘရဟိအစ်စ်တွေကိုသူကဒီရွှေနွားရုပ်တွေရှိတဲ့နေရာမှာရစ်ပူဇော်ခိုင်းပါလိမ့်မယ်ဒီလူတွေကလက်မခံတဲ့အခါမှာသူကယာဒူးတွေချပစ်လိုက်ပြီးတော့ကျွန်တော်မြင်ပါတယ်လေဝိမဟုတ်တဲ့တာမညလူတွေကိုသူအစားထိုးတယ်အဲ့နေရာမှာကျွန်တော်သုံးသပ်ချက်ပေါ့နော်ကျွန်တော်တို့ဘယ်လိုသုံးသပ်လဲဆိုရင်ငါလူတို့ဒီပညာနည်းသောကြောင့်ဆုံးရှုံးခြင်းတို့ရောက်ကြတယ်ပညာကိုပယ်သောကြောင့်ယစ်ပရောဟိတ်အရာတို့မရောက်ဘူးလို့ပြောတဲ့အခါမှာအဲ့ယစ်ပရောဟိတ်ဆိုတဲ့စကားလုံးဟာပထမတစ်ချက်အနေနဲ့နော်ရောပေါင်နဲ့ရေရောပေါင်နဲ့အပေးအယူလုပ်ပြီးတော့လေဝိစစ်ယေဘရဟိစစ်ဖြစ်တော်လဲဖျားစကားကိုမသိကြိုးကြုံပြုတ်ပြီးတော့ရှင်ဘင်ရဲ့အလိုကိုလိုက်တဲ့အပေးအယူလုပ်တဲ့ယေဘရဟိလေဝိအချို့ဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်လည်း300အခန်းကြီး7အပိုက်ငယ်31ကနေ33မှာပါတဲ့ရေရောပေါင်ခန့်ထားတဲ့လေဝိအမျိုးမဟုတ်တဲ့ပါမညလူတွေလည်းဖြစ်နိုင်တယ်နှစ်မျိုးဖြစ်နိုင်တယ်နော်လေဝိအစ်စ်ဖြစ်မယ်ဆိုရင်လည်း compromise လုပ်တဲ့လေဝိတွေတမာတရားတိုင်းအသက်မရှင်ဘဲနဲ့လောကနဲ့အပေးယူလုပ်တဲ့လေဝိတွေနောက်တစ်ခုကတော့လေဝိမဟုတ်ဘဲနဲ့လေဝိတာဝန်ကိုထမ်းဆောင်တဲ့ပါမညလူတွေဖြစ်နိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်မြင်ပါတယ်အမှုတော်ဟာပျက်စီးသွားတယ်ဖျားမခန့်တဲ့သူတွေကကိုခန့်ပြီးတော့အမှုတော်ကိုဝင်ရောက်ထမ်းဆောင်တဲ့အခါမှာအမှုတော်ကြီးကတကယ်ကိုအယုတ်ဆိုးအကြီးတန်းပြီးတော့မှညှဉ်းညူးမှုတွေနဲ့ပြည့်နှက်လာတယ်ဆိုတော့ကျွန်တော်ဒီနေ့တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေဖျားကိုသိကျွမ်းခြင်းမှာအားနည်းရင်မိမိအမှုတော်မြတ်ထဲမှာပါဝင်ရမယ့်အခန်းကဏ္ဍကိုကျွန်တော်တို့ကတတိလက်လွတ်ဖြစ်သွားတတ်တာဖြစ်ပါတယ်။ဆိုလိုချင်တာကဓမ္မဝင်ဆောင်တယောက်အနေနဲ့ဖျားခေါ်ထားတဲ့သူဟာလည်းဓမ္မဝင်ဆောင်လုပ်ဖို့ဖြစ်တယ်လို့ဓမ္မဝင်ဆောင်အနေနဲ့ဖျားသခင်မခေါ်ထားတဲ့သူဟာလည်းဓမ္မဝင်ဆောင်မလုပ်မိဖို့အမတန်မှအရေးကြီးပါတယ်အခုကလူတိုင်းကဟာလာဘယ်လိုခေါ်မလဲဓမ္မဝင်ဆောင်အလုပ်ကိုဖျားခွဲခတ်မှတ်သားတယ်ဆိုတာကိုမေ့သွားပြီးတော့မှနည်းနည်းလေးတရားဟောတတ်တာနဲ့ဟာလာဆရာဖြစ်ပြီးဆရာမဖြစ်ပြီးဆိုတဲ့ပုံစံမျိုးနဲ့ဟာလာဝင်ပြီးတော့မှတရားတွေဟောတရားဟောတာကျွန်တော်မှားတယ်လို့မဆိုလိုပါဘူးဒါပေမဲ့ကျွန်တော်ပြောမယ်နော်တကယ်ဖျားသခင်ဗိတ်သိက်ပေးထားတဲ့ preacher တယောက်လုံနိုင်တဲ့လုံရမျိုးကိုတော့ဖျားဗိတ်သိက်မပေးတဲ့အဘယ်သူသောမိကမှလုံလို့မရဘူးမိတ်ဆွေလုံနိုင်ရင် devotional ဆန်ဆန်ဝင်ငှချက်တော်မိတ်ဆွေဝင်ငှနိုင်မယ်ဗျာတကယ်ဖျားသခင်ဗိတ်သိက်ပေးတဲ့ဓမ္မဝင်ဆောင်တွေလုပ်တဲ့ teaching preaching လိုမျိုးထိရောက်တဲ့အရာတော့မိတ်ဆွေဘယ်တော့မှလုံနိုင်မှာမဟုတ်
အခုလဲဒီမှာရစ်ပရိုဟိတ်တွေမရှိဘူးလားရှိတယ်ဒါပေမဲ့ဒီရစ်ပရိုဟိတ်တွေကရစ်ပရိုဟိတ်တာဝန်ကိုမထမ်းဆောင်နိုင်တဲ့ရစ်ပရိုဟိတ်တွေဖြစ်နေတယ်ဘုရားထမ်းဆောင်ခွင့်မပေးဘူးဘာလို့လဲပညာနည်းလို့ဆောစောကပြောမယ်ဆိုရင်နှုတ်ကပတ်တော်နားမထောင်ဘဲနဲ့အမှုတော်ဆောင်ပြီးဆိုကြတဲ့ကအဲ့ဒီအမှုတော်ဆောင်ရဲ့အမှုတော်ဆောင်ခြင်းကဘယ်တော့မှထိရောက်တော့မှာမဟုတ်ဘူးအမှုတော်ဆောင်အနေနဲ့ဘုရားမခန့်ထားဘဲနဲ့တာမန်အယတ်သူအယတ်သားတယောက်ကရှင်ဘီရင်ခန့်တဲ့အတိုင်းရစ်ပရိတ်အလုပ်ကိုဝင်လုပ်တယ်ဆိုကြတဲ့ကကျွန်တော်ထင်တယ်သူ့မှာဘုရားပေးတဲ့ဆုကျေးဇူးသူ့မှာဘုရားသခင်ပေးတဲ့အငန်းတာမရှိဘဲနဲ့ဗိသိက်မရှိဘဲနဲ့လုပ်တယ်ဆိုတော့သူ့ရဲ့အမှုတော်ဆောင်ခြင်းကကျွန်တော်ထင်တယ်တကယ့်ကိုရော့တိရော့ရဲနော်ခန်း6ကတ်ကြီးဖြစ်နေမှာဒါဣသေလနိုင်ငံမှာတကယ်အဲ့ကိစ္စတွေတကယ်ဖြစ်ခဲ့တာဖြစ်ပါတယ်နော်ဒါကြောင့်ကျွန်တော်ပြောမယ်ဖယားသခင်ကရစ်ပရိတ်နေရာမှာခန့်ထားတော်လဲဖယားစကားကိုနားမထောင်ဘူးဆိုရင်တော့ရှိတဲ့အရာအရာကနေကျွန်တော်တို့ပြုတ်ကြမှာဖြစ်တယ်ကိုယ့်ကိုဖယားသခင်မခေါ်ဘဲနဲ့အပေါ်ကိုအတင်းတက်ရင်လေကျွန်တော်ဘယ်တော့မှမရောက်ဘူးကျွန်တော်ပြောမယ်အပေါ်မှာထားတဲ့သူကလည်းဖယားစကားနားမထောင်ရင်အောက်ကိုပြန်ချခံရမှာဖြစ်တယ်လို့ဖယားရဲ့အလိုတော်မပါဘဲနဲ့ဖယားရဲ့ခွဲခန့်မှတ်တာချင်းမပါဘဲနဲ့အောက်ကနေအပေါ်အတင်းတက်ရင်လေအပေါ်ကိုဘယ်တော့မှမရောက်နိုင်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်ဒီမှာနှမျိုးဖြစ်နိုင်တယ်အပေးယူလုပ်တဲ့ရစ်ပရိုဟိတ်တွေကအပေါ်ကနေအောက်ကိုပြန်ဖြုတ်ချခံတဲ့ရစ်ပရိုဟိတ်တာမညလူကနေရစ်ပရိုဟိတ်ဖြစ်တဲ့သူတွေကတော့အောက်ကနေအပေါ်ကိုရောက်ဖို့အတင်းတက်ပါလက်နဲ့ဖယားသခင်အတိမတ်မပြုတ်တဲ့အတွက်ကြောင့်အပေါ်ကိုမရောက်နိုင်တဲ့ရစ်ပရိတ်ဆိုပြီးတော့မှနှမျိုးနှစ်စားရှိမှာဖြစ်ပါတယ်။ဒါကြောင့်အပိုင်ငယ်6မှာဟောရှေအနာဂတိကျမ်းအခန်းကြီး4အပိုင်ငယ်6ကိုကျွန်တော်ဖတ်ပြချင်ပါတယ်။6မှာဘာစကားလုံးတွေ့ရလဲ။သင်ကိုငါပယ်မည်ကျွန်တော်စကားလုံးလေးဖြတ်ပြီးတော့ပြောချင်ပါတယ်အပိုင်ငယ်6ရဲ့အဆုံးပိုင်းမှာပဲငါမေ့လျော့မည်အပိုင်ငယ်9မှာငါအဆက်ကွဲစေမည်အပိုင်ငယ်9မှာငါစစ်ကြော၍အကျိုးအပြစ်ကိုပေးမည်ပြန်ပြောမယ်သင်ကိုငါပယ်မည်ငါမေ့လျော့မည်ငါအဆက်ကွဲစေမည်ငါစစ်ကြော၍အကျိုးအပြစ်ကိုပေးမည်ရစ်ပရိုဟိတ်တော့ရစ်ပရိုဟိတ်ပဲဖယားအတိမတ်မပြုတဲ့ရစ်ပရိုဟိတ်နာမည်ခံရစ်ပရိုဟိတ်ဖယားဝိတ်မပါတဲ့ရစ်ပရိုဟိတ်ဖယားအခွင့်အာဏာမရှိတဲ့ရစ်ပရိုဟိတ်ဘလောက်ဝမ်းနေဖို့ကောင်းလဲဘလောက်ဝမ်းနေဖို့ကောင်းလဲရစ်ပရိုဟိတ်ဆိုတာကအခွန်ကြီးပဲဗျအခွန်ကြီးပဲဒါကျွန်တော်ဒီနေ့ပြောမယ်နှုတ်ကပတ်တော်ရဲ့အခွင့်အာဏာအောက်မှာမိတ်ဆွေနဲ့ကျွန်တော်အသက်မရှင်ဘူးဆိုရင်ကျွန်တော်ရဲ့အမှုတော်ဆောင်ခြင်းဟာအခွန်တက်တက်ဖြစ်ပါတယ်အခွန်မဲ့အနှစ်သာရမရှိဘူးကျွန်တော်ရဲ့အမှုတော်ဆောင်ခြင်းဟာနာမည်တက်တက်ဖြစ်ပါတယ်ကျွန်တော်ရဲ့အမှုတော်ဆောင်ခြင်းဟာဖယားသခင်ရဲ့မှတ်ပုံတင်ထားခြင်းအတိမတ်ပြုခြင်းရဲ့အပြင်ဘက်မှာရှိတဲ့တရားမဝင်တဲ့လူတွေကတော့တရားဝင်ခန့်ရင်ခန့်မယ်ဗျာနော်လူတွေတရားဝင်ခန့်တဲ့အတွက်ကြောင့်အသင်းတော်ကပေးတဲ့အမှုတော်ဆောင်ကတ်ရှိရင်ရှိမယ်အသင်းတော်ကပေးတဲ့လစာရရင်ရထားမယ်ဒါပေမဲ့ဖယားမခန့်လို့ရတော့အသင်းတော်ကဘလောက်ခန့်ကျွန်တော်တို့ဘယ်တော့မှအမှုတော်မြတ်ထဲမှာနလန်မထူနိုင်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကောင်းတာကတော့ဖယားမခန့်တာသိရင်တော့ကိုယ့်အကိုအေးစစ်စစ်အမှုတော်ကနေအနားယူသွားတာကောင်းတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာကဒါကြောင့်ကျမ်းစာမှာပြောတယ်နော်ဗမာကျွန်တော်တွေ့ရမလဲဆိုရင်အပိုင်ငယ်9မှာနော်အပိုင်ငယ်9မှာဗာပြောလဲဆိုလို့ရှိရင်ထို့ကြောင့်တဲ့လူတို့၌ဖြစ်တဲ့ကဲ့သို့ရစ်ပရိုဟိတ်၌ဖြစ်လိမ့်မယ်တွေ့လားရစ်ပရိုဟိတ်ပေမဲ့အခွန်တက်တဲ့အမိခံတက်ဖြစ်တဲ့အခါမှာအဲ့ရစ်ပရိုဟိတ်ကတန်မန်ဣသရေလနိုင်ငံမှာရှိတဲ့အယတ်သူအယတ်သားတွေနဲ့သူမတာကိုမတာမထူးမခြားနာဘာမှမထူးတော့အတူတူပဲနော်ဘုရားသခင်ရဲ့ဗိတ်သိက်တွေဘုရားသခင်အတိမတ်ပြုမှုတွေဘုရားသခင်ရဲ့ကောင်းချီးပေးချီးမြှောက်မှုတွေဘာမှမရှိတဲ့ကွာသူဒီလူထဲကတန်မန်လူတစ်ယောက်ကဲ့သို့ကျွန်တော်ထင်တယ်အစ္စရေးလူမျိုးတွေကိုသူတရားဟောရင်လည်းသူတရားဟောချက်ကိုအစ္စရေးလူမျိုးတွေကဟာတာပဲလုပ်မှာစိတ်ဝင်စားဘူးဣသရေလလူမျိုးပေါ်မှာသူဘာအခွင့်အာဏာမှမရှိဘူးဝิญဉ်ပိုင်းဆိုင်မှာဘာမှလမ်းမပြနိုင်ဘာမှမအူးဆောင်နိုင်ဘူးအဲ့ပုံစံမျိုးကျွန်တော်တွေ့ရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီတရားဟောကျမ်းအခန်းကြီး33ပိုင်းငယ်30အဲ့ကျမ်းစာလေးကိုကျွန်တော်ဖတ်ပြချင်ပါတယ်တရားဟောရာကျမ်းအခန်းကြီး33အပိုင်းငယ်30တမန်ကျမ်းစာတော်မြတ်ကဘလို့ဖော်ပြလဲဆိုရင်သူတို့သည်စီရင်တော်မူချက်တို့ကိုယာကုပ်အမျိုး၌၎င်းတရားတော်ကိုဣသရေလအမျိုး၌၎င်းတွင်တင်ကြလိမ့်မယ်ယေဘရဟိတွေကိုယဉ်ညွှန်းတာဖြစ်ပါတယ်မိရှုရာနတ်သားပေါင်း
ကိုရှေ့တော်၌၎င်းတကိုယ်လုံးမိရှုရာရစ်ကိုရစ်ပလင်ပေါ်၌၎င်းတင်ထားကြလိမ့်မယ်ဒါရစ်ပရိတ်တွေလောက်ရတဲ့အလုပ်ဖြစ်ပါတယ်ဒီအလားတူကျမ်းပိုက်တွေကိုယေဇကျေလ44:23မာလခိအနာဂတိကျမ်းခန်းကြီး2ပိုက်ငယ်9မှာတွေ့ရမှာဖြစ်ပါတယ်ဓမ္မသစ်အတွက်တော့နှစ်တိ4နှစ်မှာတိမောသေကိုတမန်တော်ရှင်ပေါလုပြောသလိုအချိန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေနှုတ်ကပတ်တော်ဟောပြောလို့ဆိုတဲ့အတိုင်းပဲယေဘရိအလုပ်ဟာဟာလာဘာခေါ်မလဲလူထုပိဋကကိုကိုစားပြုပြီးဖျားသခင်ဘက်မျက်နှာလှည့်ပြီးတော့မှဆုတောင်းပေးုံတာမကဖျားသခင်ကိုကိုစားပြုပြီးပညတ်တိကျမ်းစာထဲမှာပါတဲ့ဖျားစကားတွေကိုဣသေလလူမျိုးတွေကိုပြန်လည်သွန်သင်ပေးရတဲ့အရာလဲပါတာဖြစ်ပါတယ်ယေဘရိကမျက်နှာနှစ်ဖက်လှည့်ရတယ်လူကိုကိုစားပြုပြီးဖျားဘက်လည်းမျက်နှာလှည့်ရတယ်လို့ဖျားကိုကိုစားပြုပြီးလူဘက်ကိုလည်းမျက်နှာလှည့်ရတာဖြစ်တယ်ဒီတာဝန်နှစ်ရပ်လုံးကိုထိုခေတ်ထိုအခါဟောရှေလက်ထက်မှာရှိတဲ့မြောက်ပိုင်းဣသေလမှာရှိတဲ့ယေဘရဟိတ်တွေကထမ်းဆောင်ခွင့်မရခဲ့ဘူးဘာလို့လဲပညာနည်းတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကြောင့်ပညာနည်းရင်နေထိုင်ရာဒေသပျက်စီးုံတမကပညာနည်းရင်ကျွန်တော်လက်ထက်မှာဘုရားသခင်အနှင်ထားတဲ့မဟာအမှုတော်ဒီလဲပျက်စီးယိုယွင်းမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကဲနောက်တစ်ချက်ကြည့်ရအောင်ဟောရှေနာဂတိကျမ်းအခန်းကြီး4ကိုကျွန်တော်တို့ပြန်သွားရအောင်အဲ့ဒီမှာအပိုက်ငယ်10:17ပေါ့နော်10:17ကိုကျွန်တော်တစ်ဆက်တည်းဆက်ပြောချင်တယ်အဲ့မှာဘာတွေ့ရလဲဣသေလလူမျိုးတွေရဲ့စိတ်နှလုံးဟာရစ်မှုစေတတ်သောကာမဂုဏ်၌ပျော်မွေ့ခြင်းစပြည့်ရည်နှင့်တည်ရည်တရက်ကိုတောက်ခြင်း၌မှီဝဲသဖြင့်သာရဘုရားကိုစွန့်ပစ်ကြပြီနော်သူတို့ဒီကာမဂုဏ်မှာပျော်မွေ့တယ်တည်ရည်တရက်ကိုဟာလာတောက်ချင်းမှာမှီဝဲတဲ့အတွက်ကြောင့်ဘာဖြစ်လာလဲအပိုက်ငယ်30မှာသူတို့ဒီစား၍မဝကြမစားဘူးလားစားတယ်ဒါပေမဲ့ဘိုက်မပြည့်နိုင်ဘူးပြီးတော့မတရားသောမိထုံကိုပြု၍သားသမီးကိုမဖွားမြင်ရကြထုံးစံအရအမျိုးသားနဲ့အမျိုးသမီးပေါင်းဖော်ရင်ရာခိုင်နှုန်းအများစုကတော့သားသမီးထွန်းကားဖို့ပဲဒါပေမဲ့သူတို့ဟာလာမတရားသောမိထုံပြုတဲ့အခါမှာဘုရားသခင်ရဲ့စီရင်ခြင်းကြောင့်ကျွန်တော်မြင်ပါတယ်သူတို့သားသမီးကျတဲ့နာမထွန်းကားနိုင်ဘူးပြန်ပြောမယ်ဆိုရင်တည်ရည်နဲ့သူတို့ကာမဂုဏ်မှာပျော်မွေ့တယ်တည်ရည်နဲ့ရစ်မှုတဲ့အတွက်ကြောင့်စားတော်လဲမဝမတရားသောမိထုံကိုပြုတော်လဲသားသမီးမဖွားဘူးဆိုတဲ့ဒဏ်ခတ်ခြင်းတွေကိုသူတို့ခံစားရတာဖြစ်ပါတယ်ကဲပညာနည်းခြင်းရဲ့အကျိုးဆက်ထဲမှာနောက်ဆုံးအကျိုးဆက်ကတော့ဘာလဲဆိုရင်ကိုကျင့်တရားပျက်စီးခြင်းနောက်တစ်မျိုးပြောမှဆိုရင်ကိုကျင့်သိက္ခာပျက်စီးခြင်းဖြစ်ပါတယ်ဒါအပိုက်ငယ်7ကနေအပိုက်ငယ်14အတွင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်7မှာဘယ်လိုပြောလဲငါလူတို့သည်တစ်သားနှင့်တိုင်ပင်တတ်ကြ၏သူတို့ဤတောင်မွေးသည်အကြံပေးတတ်၏လို့ပြောပါတယ်နောက်ကိလေသာစိတ်အားကြီးသောကြောင့်သူတို့သည်လမ်းလွဲ၍မိမိတို့ဖျားသခင်ထံမှမနေမှားယွင်းတတ်ကြ၏တောင်ထိပ်ပေါ်ပြီးရင်ဂုံးပေါ်မှာ၎င်းအရိတ်ကောင်းသောတပိတ်ပင်မျိုးလိပနာပင်အောက်မှာ၎င်းရစ်ပူဇော်၍နတ်သားပေါင်းကိုမိရှို့တတ်ကြ၏လို့ပြောပါဒီ harlotry လို့ခေါ်တဲ့မတရားသောမိထုံပြုခြင်းပိတ္တစာတစ်ယောက်ကဲ့သို့တူတစ်ယောက်ကဲ့သို့အသက်ရှင်ခြင်းဟာ idolatry လို့ခေါ်တဲ့ရုပ်ထုစင်တုကိုးကွယ်ခြင်းကနေပေါက်ဖွာလာတဲ့အကျိုးဆက်တစ်ခုဖြစ်ပါတယ်ဒီနေရာမှာတစ်သားနဲ့တိုင်ပင်နေဆိုတာဘာလဲဆိုရင်တစ်သားနဲ့ဟလာသူတို့ခေတ်သူတို့ခါမှာထုလုပ်ထားတဲ့ရုပ်ထုတွေကိုယဉ်ညွန်းတာဖြစ်ပါတယ်နောက်တောင်မွေးသည်အကြံပေးတယ်အပိုင်ငယ်7မှာကျွန်တော်လေ့လာတဲ့အနက်ဖွင့်ကျမ်းမှာတော့အဲ့ခေတ်တုန်းကဣသေလလူမျိုးတွေကဒီဘေဒင်လက္ခဏာဆရာတွေစီမှာလာတတ်တယ်လာပြီးတော့မှသူတို့ရဲ့အနာဂတ်သူတို့ရဲ့ခရီးစဉ်တွေကိုမေးတဲ့အခါမှာအဲ့ဘေဒင်လက္ခဏာဆရာတွေမှာတောင်မွေးရှိတယ်အဲ့တောင်မွေးကိုဘေဒင်လက္ခဏာဆရာတွေကဘာလုပ်လဲဆိုရင်သူတို့လက်နဲ့ထွာတာဖြစ်ပါတယ်သူတို့လက်နဲ့ထွာတယ်ထွာပြီးတော့သူတို့ဘာလုပ်လဲမဒီခီးသွားတင်လားမသွားတင်လားဆိုသူတို့ကတောင်မွေးကိုလက်နဲ့ထွာပြီးတော့မှဘယ်လိုလုပ်လဲသွားတင်တယ်မသွားတင်ဘူးသွားတင်တယ်မသွားတင်ဘူးသွားတင်တယ်မသွားတင်ဘူးနောက်ဆုံးတောင်မွေးဆုံးသွားတဲ့အခါမှာသွားတင်တယ်ဆိုတဲ့အထွာနဲ့ဆုံးရင်ဒီခီးစဉ်ကိုပြုမသွားတင်ဆိုတဲ့အထွာနဲ့ဆုံးရင်ခီးစဉ်မပြုနဲ့အဲ့လိုပဲအလုပ်တစ်ခုကိုလုပ်မလားမလုပ်မလားဆိုလဲတောင်မွေးကိုသူတို့လက်နဲ့ထွာတယ်
လှုပ်တဲ့နဲ့မလှုပ်တင်ဘူးလှုပ်တဲ့နဲ့မလှုပ်တင်ဘူးလှုပ်တဲ့မှာနဲ့ဆုံးရင်လှုပ်မလှုပ်တဲ့မှာနဲ့ဆုံးရင်မလှုပ်နဲ့ပေါ့ကျွန်တော်ကျမ်းအကြောင်းတက်တုန်းကကျွန်တော်နဲ့ကျမ်းအကြောင်းအတူတူတက်တဲ့ညီအကိုတွေရှိတယ်ဒီတောင်ပေါ်ဒေသလာတဲ့ညီအကိုတွေကျွန်တော်နေတဲ့အဆောင်မှာတောက်တက်ရှိတာတောက်တက်ကអော်တယ်ဗျတောက်တက်ကអော်တဲ့အခါမှာသူတို့တိုင်းရင်းသားဘာသာစကားနဲ့သူတို့တောင်ပေါ်ဒေသစကားနဲ့သူတို့ကပြောတဲ့စကားရှိတယ်နောက်ပိုင်းမှာကျွန်တော်ပြန်မေးကြည့်တာပါအဲ့ဒါဘာလဲဆိုရင်ကိုရမဲ့မိမဟာအပြိုလားတခုလက်လားဒါမှမဟုတ်အပြိုလားအိုလားသိဖို့အတွက်တောက်တက်អော်တန်ကိုသူတို့ကတန်အောင်လိုက်တယ်ဗျဒါဟာတာအနေနဲ့ကျွန်တော်ပြောတာပါသူတို့ယုံကြည်တယ်လို့ကျွန်တော်ပြောတောက်တက်ကတောက်တက်လို့អော်လိုက်ရင်သူတို့ကအပြိုနောက်တစ်ခါអော်ရင်အိုနောက်တစ်ခါអော်ရင်အပြိုနောက်တစ်ခါអော်ရင်အိုတောက်တဲ့အော်တန်ဆုံးတဲ့အခါမှာအပြိုလို့ရေတွက်တဲ့အချိန်နဲ့ဆုံးရင်ကိုရမယ်မိမအပြိုတောက်တဲ့အော်တဲ့အတန်ကဆုံးတဲ့အခါမှာကိုကအအိုဆိုတဲ့စကားနဲ့ပြောတဲ့အချိန်မှာဆုံးသွားရင်ကိုရမယ်မိမကအအိုဆိုပြီးတော့မှသူတို့ကရည်စရာမောစရာပုံစံမျိုးနဲ့လုပ်တာဖြစ်ပါတယ်ဒီနေရာမှာလဲကျွန်တော်ပြောချင်တာတောင်မွေးဆိုတာကဗေဒင်လက္ခဏာဆရာတွေအဲ့ခေတ်ကာလမှာသုံးတဲ့ဒီအသုံးဆောင်ပစ္စည်းဖြစ်တဲ့တနည်းအားဖြင့်ဆိုဒါနတ်ဆိုးပညာတွေဖြစ်ပါတယ်ဣသရေလလူမျိုးတွေကဖန်ဆင်းရှင်ဖျားကိုမေးမြန်းမယ်အစားသူတို့ရဲ့အနာဂတ်သူတို့ရဲ့ကံကြမ္မာနဲ့ပတ်သက်ပြီးတော့မှဒီလိုအရာတွေကိုသူတို့မှီဝဲစည်းကပ်တာဖြစ်ပါတယ်အဲ့ဒီအကျိုးဆက်အနေနဲ့ဆောစောလဲကျွန်တော်ပြောတယ်နော်တောင်ထိပ်ပေါ်တွေမှာကုန်းပေါ်တွေမှာအရိပ်ကောင်းတဲ့သပိတ်ပင်မျိုးတွေလိပနာပင်အောက်တွေမှာမှားယွင်းတဲ့ဖျားတွေကိုသူတို့ကိုးကွယ်ကြတယ်နတ်ဆိုးဝิญဉ်ဆိုးတွေကိုကိုးကွယ်တယ်အကျိုးဆက်အနေနဲ့ဒီမှာလဲထိုးကြောက်ဆိုတာပါလာပြန်ကောထိုးကြောက်တဲ့သင်တို့သမီးတို့သည်ယောက်ျားနှင့်မှားယွင်း၍အချိန်တန်အရွယ်ရောက်တဲ့မိန်းမတစ်ယောက်ကယောက်ျားယူတာကိုဒီနေရာမှာပြောတာမဟုတ်ဘူးလက်ထပ်ထိမ်းများခြင်းရဲ့အပြင်ဘက်မှာလိန်ဆက်ဆံတာကိုဒီနေရာမှာပြောနေတာဖြစ်ပါတယ်ဒါကြောင့်အမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်လူသားဘာသာဘာဝလင်မယားအရာမြောက်ခြင်းဟာလင်မယားအရာမြောက်ခြင်းဟာလက်ထပ်ထိမ်းများခြင်းဆိုတဲ့ခြံစည်းရိုးအထဲမှာပဲဖြစ်ရမယ့်အရာဖြစ်ပါတယ်အမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်လိမ်မှုကိစ္စပြုတယ်ဒါပေမဲ့အဲ့နှစ်ယောက်ဟာလက်ထပ်ထိမ်းများထားခြင်းမရှိဘူးဆိုရင်တော့အဲ့ဒါကတမန်ကျမ်းစာအရာအပြစ်ပဲဖြစ်ပါတယ်အခုဣသရေလလူမျိုးတွေကဘာဖြစ်နေလဲလက်မထပ်ပဲနဲ့လိမ်ဆက်ဆံနေကြတယ်လက်မထပ်ပဲနဲ့မေထုံတန်ဝါဒပြုနေကြတယ်အရန်ကြောက်စရာကောင်းပါတယ်နောက်ဘာတွေ့ရလဲသမီးတွေကယောက်ျားတွေနဲ့မှားတယ်တဲ့ချွေးမတို့သည်မြောက်မထားကြ၏နော်ကိုသားယူထားတဲ့ကိုချွေးမကလည်းလင်ငယ်နေတယ်ကိုယောက်ျားရဲ့ကွယ်ရာမှာတခြားယောက်ျားနဲ့ဖောက်ပြန်တယ်ဒါအစ္စရေးနိုင်ငံမှာဖြစ်နေတာနော်ဖြစ်နေတာနော်သင်တို့သမီးတို့သည်ယောက်ျားနှင့်မှားယွင်း၍ချွေးမတို့သည်မြောက်မထားတော်လဲငါမစစ်ကြောဖခင်ကဘာပြောလဲမင်းတို့သမီးတွေမတရားသောမိထုံဘလောက်ပဲပြုမင်းတို့ချွေးမတွေမြောက်မလင်ငယ်ဘလောက်ပဲနေမြောက်မဘလောက်ပဲထားတာငါမဆုံးမဘူးငါမစီရင်ဘူးဘာလို့လဲဆိုရင်နော်ယောက်ျားတို့သည်ကျွန်တော်ထင်တယ်အမျိုးသားကြီးရောအမျိုးသားလေးရောအကုန်လုံးပေါ့ယောက်ျားတို့သည်ကို့မယားကိုစွန့်ပစ်၍ပြည်တစားတို့နှင့်ပေါင်းဖော်တတ်ကြ၏နောက်ဘာပြောလဲမိမရွှင်တို့နဲ့အတူရစ်ပူဇော်တတ်ကြ၏ဝမ်းနည်းစရာကောင်းတယ်နော်ဝမ်းနည်းစရာကောင်းတယ်မင်းတို့မိမတွေဖောက်ပြန်တာလည်းမပြောနဲ့တဲ့မင်းတို့ကိုယ်တိုင်လည်းပြည်တစားတွေမိမရွှင်တွေနဲ့ပျော်ပါနေတယ်ပြောချင်တာဖျားကိုသိကျွမ်းခြင်းပညာမှာအားနည်းတဲ့အခါမှာဘာပြဿနာနဲ့ကြုံနေရလဲကိုကျင့်သိက္ခာကိုကျင့်တရားပျက်စီးကုန်တယ်ဒါကြောင့်ဒုတိယကြိမ်မွေးဖွားတဲ့ယုံကြည်သူလို့လည်းပြောရတာနဲ့လက်ထပ်ထိမ်းများခြင်းအပြင်ဘက်မှာမတရားသောမိထုံပြုနေမယ်နော်ဒီကိုယောက်ျားမဟုတ်တဲ့သူနဲ့အိတ်တာကိုမိန်းမမဟုတ်တဲ့သူနဲ့အိတ်တာကိုအပြစ်လို့မသတ်မှတ်ဘူးအဲ့ဒါကိုထမင်းစားရေတောက်ကိစ္စလို့မြင်ရရှက်ရနော်ဘာမှခံစားချက်မရှိဘဲနဲ့ဟာလာယုံကြည်သူတယောက်ကပုံမှန်အတိုင်းဟာလာနေတတူကလုံနေပြီဆိုရင်တော့အဲ့ဒါသိချတယ်ပညာနည်းတဲ့အကျိုးဆက်ကိုသူစိုးရွားစွာခံစားနေရတာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေနော်ကျွန်တော်တို့21ရာစုအသင်းတော်တွေထဲမှာလဲအလားတူကိစ္စမျိုးတွေနော်ဒီမလေးရှားနိုင်ငံကနေမြန်မာပြည်မှာလာပြီးတော့မှတရားဟောခဲ့ဘူးတဲ့တရားဟောဆရာတစ်ယောက်ဖြစ်တဲ့ဆရာရီမွန်ဝီပေါ့ရီမွန်ဝီကဘာပြောဘူးလဲဆိုရင်အသင်းတော်ထဲမှာမတရားသောမိထုံကိစ္စရှိရသားနဲ့သင်းအောင်ဆရာကဒီကိစ္စကိုမတိကျိုးကျွန်ပြုတ်ပြီးတော့ခေတ်စကားနဲ့ပြောမယ်ဆိုရင်တော့ယုံကလေးနှာစည်းသလိုလုပ်နေမယ်ဆိုရင်အလားတူမတရားသောမိထုံကိစ္စတွေကအသင်းတော်အတိုင်းဝိုင်းထဲမှာမှုကဲ့သို့တိုးပွားလာမယ်
ခုနာကဲ့သို့ပွားများလာမယ်ဆိုပြီးတော့မှသူတရားဟောတာတခါကျွန်တော်ကြားဘူးပါတယ်ဒါကျွန်တော်တို့ယုံကြည်သူတွေကိုကျွန်တော်တို့အခုကလေးကတုံသင်ဖို့လိုပါတယ်နော်ယူမဲ့လူနဲ့ပဲရည်စားထားဖို့နော်ကိုယူတဲ့လူကိုပဲအဖြေပေးဖို့ကိုယူမဲ့လူနဲ့ပဲရည်စားထားဖို့ကိုရဲ့ဟလာဘယ်လိုခေါ်မလဲအိမ်တောင်ဘက်ဟာကိုနဲ့လင်မယားအရာမြောက်တဲ့သူတထက်သေးဖြစ်ဖို့ဒါတွေကျွန်တော်တုံသင်ဖို့လိုပါတယ်တုံသင်ဖို့လိုပါတယ်ဒါကြောင့်ဖယားကိုတိကျွမ်းခြင်းမှာအားနည်းတဲ့အခါမှာနေထိုင်ရာဒေသကြီးပျက်စီးသွားတယ်ဖယားကိုတိကျွမ်းခြင်းမှာအားနည်းတဲ့အခါမှာအမှုတော်ပျက်စီးသွားတယ်ဖယားကိုတိကျွမ်းခြင်းမှာအားနည်းတဲ့အခါမှာကိုကျင့်တရားကိုကျင့်သိက္ခာပျက်စီးကုန်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်လူမှုအတိုင်းဝိုင်းမှာကျွန်တော်အသင်းတော်ထဲမှာကျွန်တော်မိသားစုအတိုင်းဝိုင်းဆွေမျိုးညာတိတွေထဲမှာအလားတူအကျိုးဆက်တွေမဖြစ်ဖို့အတွက်ခရစ်တော်သိကျွမ်းခြင်းပညာမှာမပြင်းရည်စေဖို့ရန်အတွက်ကယ်တင်ခြင်းရောက်ယုံနဲ့ပဲမတင်းတိမ်ပဲနဲ့တမာတရားကိုသိတဲ့အသက်တာနဲ့ဆက်လက်ပြီးတော့မှကျင်လည်လျှောက်လန်းတဲ့သူတွေဖြစ်ဖို့လိုတယ်ဆိုတာကိုကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါကြောင့်အခန်းကြီး14ရဲ့အဆုံးလေးမှာတို့ဖြစ်၍ပညာမရှိသောသူတို့သည်ဆုံးရှုံးကြလိမ့်မယ်ငါလူတို့သည်ပညာနည်းသောကြောင့်ဆုံးရှုံးခြင်းတို့ရောက်လိမ့်မယ်လို့အစပြုထားတယ်လို့အဆုံးမှာလဲ14ရဲ့အဆုံးမှာလဲဘာနဲ့ဆုံးထားလဲတို့ဖြစ်၍ပညာမရှိသောသူတို့သည်ဆုံးရှုံးကြလိမ့်မယ်ကျွန်တော်ပြောပြီးလောကီအတတ်ပညာမဟုတ်ဘူးလောကီအသိပညာမဟုတ်ဘူးထာဝရဘုရားကိုသိကျွမ်းခြင်းပညာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်ထာဝရဘုရားကိုသိကျွမ်းခြင်းပညာရှိုံနဲ့မတင်းတိမ်ပဲနဲ့ကိုယ်နဲ့ထိတွေ့ဆက်ဆံတဲ့သူတွေကိုလည်းအလားတူပညာမျိုးရှိဖို့အလားတူပညာမျိုးတိုးပွားဖို့ရန်အတွက်လက်ဆင့်ကမ်းဖို့ရန်ကျွန်တော်တိုက်တွန်းဖော်ပြပေးချင်ပါတယ်ကဲနံပါတ်4နဲ့နံပါတ်3နဲ့နံပါတ်4ကိုကျွန်တော်မြန်လေးကျွန်တော်သွားဖို့ဖြစ်ပါတယ်နံပါတ်4ကိုတော့ကျွန်တော်အပိုက်ငယ်15တပိုက်သေးကိုပဲကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်နံပါတ်3ကိုတော့ကျွန်တော်ဘယ်လိုဖော်ပြထားလဲဆိုရင်ပညာနည်းခြင်းကိုကာကွယ်ခြင်းဘယ်လို prevention လုပ်မလဲဘုရားသခင်ကိုသိကျွမ်းခြင်းပညာအာမနည်းစေဖို့ဘုရားသခင်ကိုသိကျွမ်းခြင်းပညာမှာအားနည်းတဲ့အလေးအထားတွေကိုယ့်စီမှာမရှိလာစေဖို့ဘယ်လိုအသက်ရှင်မလဲအပိုက်ငယ်15မှာတော့ခေါင်းစဉ်တက်ထားတာတော့လိမ့်မှုထားတာတော့အိုဣသရေလအမျိုးလို့ပြောတယ်နော်သင်သည်ပြည်တစားလောက်တော်လဲပြီးတော့ယုဒအမျိုးကိုမမားယွင်းပါစေနှင့်ဣသရေလနိုင်ငံနဲ့ယုဒနိုင်ငံကအိမ်နီးချင်းနိုင်ငံနှစ်ခုဖြစ်တယ်အစ္စရေးနိုင်ငံရဲ့ဖောက်ပြန်မှုတွေယုဒနိုင်ငံကိုမကူးဆက်လာဖို့ရန်အတွက်ဘုရားကဒီနေရာမှာဖော်ပြနေတာဖြစ်တယ်အဓိကတော့ယုဒလူမျိုးနဲ့ပတ်သက်ပြီးတော့လည်းဘုရားကဒီနေရာမှာသတိပေးနေတာဖြစ်ပါတယ်ဒါကြောင့်ယုဒလူမျိုးအနေနဲ့ပညာနည်းတာကိုဘယ်လိုကာကွယ်မလဲဒီမှာသူပြောထားတယ်နော်ဂိလဂါလမြို့သို့မချီးကပ်ကြနှင့်ဘေသဝင်မြို့သို့မသွားကြနှင့်ကျွန်တော်ကျမ်းစာ background ကိုလေ့လာကြည့်တဲ့အခါမှာတကယ်တော့ယုဒလူမျိုးဆိုတာယေရုရှလင်ဗိမာန်မှာပဲဖခင်ကိုကိုးကွယ်တဲ့လူမျိုးဖြစ်ပါတယ်ဂိလဂါလအရက်မသွားဘူးဂိလဂါလအရက်မှာဘာရှိလဲဆိုရင်ဣသရေလလူမျိုးများကိုးကွယ်တဲ့အထူးနတ်ကွန်းတွေရှိတာဖြစ်ပါတယ်နတ်ကွန်းတွေရှိတယ်ဒီနတ်ဆိုးဝင်ကြီးဆိုးကိုပူဇော်ပတ်တာတဲ့နေရာတွေရှိတယ်အစ္စရေးလူမျိုးကတော့အဲ့လိုသွားတတ်တယ်ဒါပေမဲ့ယုဒလူမျိုးကတော့သွားလိသွားထားမရှိဘူးဒါကြောင့်ကျွန်တော်ဘာလိုအပ်လဲနော်ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး15ပိုက်ငယ်33မှာပြောတယ်လေမတရားသောသူတို့နဲ့ပေါင်းဖော်ခြင်းအဖြစ်ကောင်းသောအကျင့်တွေယုံရင်းတတ်တယ်ယုဒလူမျိုးတွေအနေနဲ့ပညာနည်းတဲ့သိကျွမ်းခြင်းပညာမရှိတဲ့ဣသရေလလူမျိုးတွေနဲ့ပေါင်းဖော်ခြင်းအဖြစ်နော်ကောင်းတာနဲ့မကောင်းတာပေါင်းရင်ကောင်းတာကမကောင်းတာကိုကောင်းတဲ့အရာကမကောင်းတဲ့အရာကိုလွှမ်းမိုးနိုင်တာထက်မကောင်းတဲ့အရာကကောင်းတဲ့အရာကိုလွှမ်းမိုးဖို့ကရာခိုင်နှုန်းပိုများတာဖြစ်ပါတယ်ဒါကြောင့်တမာတရားသိတဲ့အတိုင်းဝိုင်းလို့ပြောလို့ရတဲ့ယုဒလူမျိုးတွေကိုဘုရားရှင်ကတမာတရားမသိတဲ့အတိုင်းဝိုင်းဖြစ်တဲ့ဣသရေလလူမျိုးတွေနဲ့မယောနှောစေခြင်းဘူးဒါကြောင့်ဗာပြောလဲဂိလဂါလမျိုးကိုဟလာမချီးကပ်နဲ့လို့ပြောပါတယ်ပြောချင်တာဣသရေလလူမျိုးတွေကိုးကွယ်တဲ့နတ်ကွန်းတွေရှိတဲ့နေရာမင်းတို့မသွားနဲ့ပြီးတော့ဗာပြောလဲဘေသဝင်မြို့တို့မသွားနဲ့ကျမ်းစာထဲမှာဘေသလဆိုတာကတော့ house of god ဖခင်သခင်ရဲ့အိမ်တော်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဘေသဝင်ကြတော့ဘလို့အဓိပ္ပာယ်ရှိဆိုရင် house of evil or deceit ပြောချင်တာကစိုးညစ်ခြင်းလိမ်လည်လှည့်ဖြားခြင်းရဲ့အိမ်ပေါ့အိမ်တော်ပြောချင်တာကဘက်သဗန်လို့ခေါ်တယ်နော်တကယ်တော့ဘေသဖြစ်ရမယ့်ဟာကိုဘေသဗန်နော်
ယုံကြည်သူတွေသွားမှာကတော့ house of God ယုံကြည်သူတွေမသွားတဲ့နေရာကတော့ house of evil or decide နော်စွန့်ညစ်ခြင်းအိမ်လိမ်လည်လှည့်ဖျားခြင်းအိမ်ရှိရာကိုယုံကြည်သူတွေမသွားသင့်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ပထမခုမြောက်သောစာလံအပိုက်ငယ်1ကနေ3အတွင်းမှာပြောလဲမတရားသောသူတို့တိုက်တွန်းခြင်းတို့မလိုက်လူဆိုးတို့၏လမ်းတွင်မရက်မနေမထီမဲ့မြင်ပြုသောသူတို့၏အစည်းအဝေး၌မထိုင်လို့တမန်ကျမ်းစာကပြောတာအဲ့ဒါကြောင့်ပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဘာလို့အပ်လဲပညာနည်းတဲ့အရာကိုကာကွယ်ဖို့ရန်အတွက်ပညာနည်းပြီးတော့မှပြစ်စလက်ကအသက်ရှင်နေတဲ့လူတွေနဲ့ကျွန်တော်တို့မိတ္တဟာရမဖွဲ့မိဖို့လိုပါတယ်တချို့ကကဲတင်ချင်းဂန္ဓာအထိကျွန်တော်နဲ့ယုံကြည်ချက်အတူတူပဲနော်ခရစ်တော်တပါးတိကသာလင်ကျွန်တော်တို့အပြစ်ငြိမ်းရကဲတင်နိုင်တယ်ကဲတင်ချင်းမှာတော့တရားမှာတရားကျွန်တော်တို့နဲ့အခြေခံအတူတူပဲဒါပေမဲ့စပြဿနာတက်တာကခရိယန်အသက်တာမှာဖြစ်ပါတယ်ယေရှုနဲ့ခရစ်တော်ခွဲတယ်ကျွန်တော်မကြာခဏပြောသလိုလေခရစ်တော်ဗာတိဇံမင်္ဂလာခံတဲ့အခါမှာခရစ်တော်အထဲမှာယေရှုဗာတိဇံခံတဲ့အခါမှာယေရှုထဲမှာခရစ်တော်ရောက်လာတယ်ယေရှုကတိုင်းမှာအသက်ဆုံးတဲ့အခါမှာယေရှုထဲကခရစ်တော်ထွက်သွားတယ်ဒါမျိုးတွေပေါ့နော်ယေရှုနဲ့ခရစ်တော်ကိုဟလာလူတစ်ယောက်ရဲ့အထဲမှာပုဂ္ဂိုလ်နှစ်ယောက်ကဝင်နေတဲ့ကဲ့သို့နော်ခွဲပြောတဲ့အရာတွေဒီအရာတွေကပြောမယ်ဆိုလို့ရှိရင်တော့ဒီလိုလူတွေကကျွန်တော်တို့မိတ်ဆွေမဖွဲ့သင့်တဲ့လူတွေဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဆောစောကျွန်တော်ပြောသလိုရေကိုစပြည့်ဖြစ်စေတာရွှေမုံကျဲတာဒီမှားယွင်းတဲ့တုံသင်ချက်တွေကဲတင်ချင်းကဏ္ဍမှာတော့သူတို့မှန်ကောင်းမှန်လိမ့်မယ်ခရစ်တော်တပါးတိကသာကဲတင်နေဆိုတဲ့အဆင့်ဒါပေမဲ့ခရိယန်အသက်တာမှာတမန်ကျမ်းစာကိုတမန်ကျမ်းစာရဲ့ဆိုလိုရင်းအတိုင်းအတိတ်ပဲမဖွင့်ဘဲနဲ့တမန်ကျမ်းစာကိုလွဲမှားစွာအတိတ်ပဲဖွင့်နေတဲ့သူတွေနဲ့တော့ကျွန်တော်တို့ယဉ်ဒီကျွမ်းဝင်စွာမိတ္တာရမဖွဲ့သင့်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်ဘုရားသခင်ကဣသရေလလူမျိုးကိုဗာပြောလဲဂိလဂါလမြို့ကိုမသွားနဲ့ဘေသဝင်မြို့ကိုမချိကတ်နဲ့ဆိုပြီးမှားထားတာအဲ့ဒါကြောင့်ပဲဖြစ်ပါမင်းတို့တီးချားနေပါမင်းတို့ရောနော်ပညာနည်းတဲ့သူတွေနဲ့မင်းတို့သွားရောက်ရောနော်ရင်သူတို့ရဲ့အကျင့်ဓလေ့တွေကမင်းတို့ကိုကူးဆက်ပြီးတော့မင်းတို့ကဝิญဉ်ပိုင်းဆိုင်ရာမှာယောဂဆွဲမယ်ဝิญဉ်ပိုင်းဆိုင်ရာမှာကြာဆင်းတောင်းဖြစ်မယ်ဆိုတာဘုရားရှင်ကယူဒလူမျိုးကိုဘုရားရှင်ကတတိပေးနေတာဖြစ်ပါတယ်ကဲနံပါတ်4နဲ့နောက်ဆုံးတစ်ချက်ယူဒလူမျိုးနဲ့ပတ်သက်လို့တော့ပညာနည်းခြင်းကိုကာကွယ်တာကျွန်တော်ပြောခဲ့တယ် prevention ပေါ့နောက်ပညာနည်းခြင်းကိုကုသခြင်းကုစားခြင်း remedy ပညာနည်းခြင်းကိုဘယ်လိုကုသမလဲဟောရှေလေးအပိုင်ငယ်16ကနေ19ကျွန်တော်အားလုံးတော့မဖတ်တော့ပါဘူးအပိုင်ငယ်16တစ်ပိုက်ပဲကျွန်တော်ပြန်ဖတ်မယ်ဣသေလအမျိုးသားတို့သည်ယုံတက်သောနမပြူကဲ့သို့စန့်ကျင်ဘက်ပြုတတ်၏ယခုမှသာရဖျားသည်ကျဲသောအရ၌သိုးတငယ်ကိုထိမ့်တကဲ့သို့ဣသေလအမျိုးကိုပြုတော်မူ၏ဣသေလလူမျိုးဟာယုံတက်သောနမပြူအမတမခေါင်းမာတဲ့နွားမကျွန်တော်ထင်တယ်အနောက်ကတွန်းရင်လည်းမရွေ့ဆွဲရင်လည်းမလိုက်ဒါပေမဲ့ဘုရားသခင်ကဘယ်လိုလုပ်နိုင်လဲနော်ကျဲသောအရ၌သိုးတငယ်ကိုထိမ့်တကဲ့သို့ဣသရေလလူမျိုးငါပြုမယ်ခေါင်းမာတဲ့ယုံတက်တဲ့နွားနမပြူကိုအနန္တောသိုးတငယ်နော်သိုးထိန်ရဲ့အရှိမဘာအတန်မှမထွက်ပဲနဲ့သိုးထိန်ပြုတ်သမျှနှုတဲ့သိုးတငယ်လေးဖြစ်အောင်ဘုရားသခင်ကဘာလုပ်မလဲဆိုရင်ပြုတ်တော်မူမယ်လို့ပြောပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေကျမ်းစာလည်းပြောတယ်လေစာလံ119ပိုက်ငယ်130မှာနှုတ်ကပတ်တော်ဖွင့်ပြခြင်းသည်အလင်းကိုပေးပြီးမလိမ္မာသောသူကိုလိမ္မာစေလို့ပြောပါတယ်ဒါကြောင့်မိတ်ဆွေဘလောက်ပဲပညာနည်းတဲ့အတွက်ကြောင့်ဘလောက်ပဲမိတ်ဆွေမှားယေရမိမိတန်းစကားအခန်းကြီး3ပိုက်ငယ်40မှာပြောတယ်လို့ငါတို့သည်ကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်း၍သာရဘုရားထံတော်သို့ပြန်သွားကြကုန်အံ့လို့တမန်ကျမ်းစာပြောတဲ့အတိုင်းမိမိရဲ့ရှောက်နေတဲ့လမ်းတွေမှားတာကိုသိပြီးရက်တန်းကရပ်ပြီးတကာလဘုရားသခင်ထံကိုမိတ်ဆွေဂငယ်ကွေးပြန်ကွေ့ပြီးပြန်လာမယ်ဆိုရင်တော့ယုံတက်သောနမပြူဖြစ်နေပါအောင်တော့ဘုရားသခင်ဟာအနန္တောသိုးတငယ်ဖြစ်အောင်ကျွန်တော်တို့ကိုကုသပေးနိုင်တယ်ကုစားပေးနိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်မလို့ရေစကြီးလကွဲလွင့်ခြင်းဆိုတဲ့အဓိပ္ပာယ်ကိုဘုရားသခင်ကကျဲချင်းစိုက်ပျိုးခြင်းအနေနဲ့ပြောင်းပေးခဲ့တာမိတ်ဆွေအရင်သင်ခန်းစာတွေမှာသိထားပြီးသားဖြစ်ပါတယ်ဟောရှေရဲ့သမီးဖြစ်တဲ့လောရုဟမာ and love and pity မချစ်ဘူးတနာဆုံမဲ့ခြင်းမရှိဘူးဆိုတဲ့မချစ်ဆိုတဲ့အရာကိုဘုရားသခင်က love အချစ်လို့အသွင်ပြောင်းပေးခဲ့ပါတယ်
ပြီးရင် law အမိ not my people ငါဤလူမဟုတ်ဆိုတာကို my people ငါဤလူလို့ဘုရားသခင်ကပြောင်းပေးပါတယ်အာခေါ်ကြိုက်နော် the valley of travel ပြဿနာဂျိုက်ဝမ်းကိုဘုရားရှင်က a door of hope မျှော်လင့်ခြင်းသတင်းစကားတကားအနေနဲ့ဘုရားရှင်ကလှုပ်ဆောင်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်ပြောချင်တာအနှုတ်ဘလောက်ပဲရှိအနှုတ်ကိုမိတ်ဆွေဘလောက်ပဲပိုင်ဆိုင်နောင်တနဲ့ဘုရားသခင်စီပြန်လာမယ်ဆိုရင်တော့မိတ်ဆွေအသက်တာရဲ့အားနည်းချက်နေရာမှာအာသာချက်အနှုတ်နေရာမှာအပေါင်းဖြစ်အောင်ဘုရားရှင်ကလှုပ်ဆောင်ပေးနိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်တမန်တော်ရှင်ပေါလုကလည်းသူ့ရဲ့ဘဝအသက်တာကိုဘုရားရှင်ပြောင်းလဲပေးခဲ့တဲ့အရာကိုသူဖော်ပြထားတာကျွန်တော်တိမောသေဩဝါဒစာပထမဆုံးအခန်းကြီး1အပိုက်ငယ်73မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်အဲ့ကျမ်းစာလေးကိုဖတ်ပြချင်ပါတယ်တိအခန်းကြီး1အပိုက်ငယ်73ဖြစ်ပါတယ်အဲ့မှာသူဘယ်လိုဖော်ပြလဲငါသည်ကဲ့ရဲ့သောသူညှင်းဆဲသောသူကြမ်းကြုတ်သောသူဖြစ်တော်လဲကြမ်းကြုတ်သောသူဖြစ်ဘူးတော်လဲသစ္စာရှိသောသူဟုထိုသခင်သည်မှတ်၍ဓမ္မဆရာအရာ၌ခန့်ထားတော်မူ၏ဟာလေလုယာတမန်တော်ရှင်ပေါလုကအရင်တော့ကမန်ဒရာလို့ခေါ်တဲ့လူသတ်သမားတစ်ယောက်ဖြစ်ပါတယ်ဒါပေမဲ့ခရစ်တော်ကသူ့ကို minister အမှုတော်ဆောင်တစ်ယောက်ဖြစ်အောင်အသွင်ပြောင်းပေးခဲ့ပါတယ်တမန်တော်ရှင်ပေါလုကခရစ်တော်နဲ့မတွေ့ခင်တော့သူက persecutor တစ်ယောက်ဖြစ်ပါတယ်နှိပ်စက်ညှဉ်းပန်းတဲ့သူဒါပေမဲ့နောက်ပိုင်းမှာသူက preacher တစ်ယောက်တရားဟောဆရာတစ်ယောက်ဖြစ်သွားတယ်ဒါကြောင့်မလို့ဂလာတိဩဝါဒစာခန်းကြီး1အပိုက်ငယ်23 24မှာငါတို့ကိုညှင်းဆဲဘူးသောသူသည်တဲ့အထက်ကမိမိဖြည့်ဆည်းသောယုံကြည်ခြင်းတရားကိုယခုမိမိဟောပြောသည်ဟုသူတို့ကြားယုံရှိကာများနှင့်ငါအကြောင်းကြောင့်ဖျားသခင်ကိုချီးမွမ်းကြ၏လို့ပြောပါတယ်ဆိုလိုချင်တာပါလေမိတ်ဆွေဘလို့အခြေအနေပဲဖြစ်ဖြစ်ဖျားစီပြန်လာပါဖျားသခင်ရဲ့မျက်မှောက်တော်မှာမွေ့လျော်ခြင်းနော်ခုနကပထမမြောက်စာလံမှာပြောသလိုလေမတရားသောသူတွေတိုက်တွန်းခြင်းတို့မလိုက်လူဆိုးတို့လမ်းတွေမရမနေမထီမဲ့မြင်ပြုသောသူတွေအစည်းအဝေး၌မထိုင်ထာဝရဘုရား၏တရားတော်၌မွေ့လျော်၍တရားတော်ကိုနှိမ့်ညံ့မပြတ်ဆင်ခြင်အောက်မေ့သောသူမိတ်ဆွေသည်လောကမှတီးခြားနေမယ်နှုတ်ကပတ်တော်သို့တီးခြားနေမယ်ဆိုရင်မိတ်ဆွေနဲ့ကျွန်တော်အသက်တာဟာဘုရားသခင်ရဲ့ပုံတံပြောင်းလဲစေခြင်းအမှုကိုဧကံမုတ်ချခံစားရမှာဖြစ်ပါတယ်ဒါကြောင့်ပညာနည်းတဲ့အဖြစ်ဆိုးကနေပညာနည်းတဲ့ယောဂဝေဒနာကိုကုစားလို့ရတဲ့တခုတည်းသောနိလန်းကတော့ပညာရဲ့အရှင်ဖြစ်တဲ့ယေရှုခရစ်တော်ဘုရားရဲ့ခြေတော်ရင်းမှာနောင်တနဲ့ပြန်လာပြီးတိုးဝင်ချိကပ်ခြင်းစီးကပ်ခြင်းတခုတည်းဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျွန်တော်ရဲ့ဒီနေ့ဝင်ငါချက်ကိုနှိကုံးချုပ်မယ်ဆိုရင်ကျွန်တော်ဆော့ဆော့ပြောသလိုပဲပညာနည်းခြင်းဟာအန္တရာယ်အမတန်မှများပြားပါတယ်ပညာနည်းခြင်းကြောင့်ကျွန်တော်ဒီလှုပ်တင်တာတွေကိုမလှုပ်ဘဲနဲ့မလှုပ်တင်တာတွေကိုလှုပ်နေတဲ့အတွက်ကြောင့်မဖြစ်တင်တာတွေဖြစ်လာတာဖြစ်ပါတယ်ပညာနည်းတဲ့အတွက်ကြောင့်ကျွန်တော်တို့နေထိုင်ရာဒေသအဝိုင်းဝန်းပျက်စီးနိုင်တယ်ပညာနည်းတဲ့အတွက်ကြောင့်အမှုတော်ပျက်စီးနိုင်တယ်ပညာနည်းတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ကိုကျင့်တရားကိုကျင့်သိက္ခာပျက်စီးနိုင်တယ်ဒါကြောင့်ပညာမနည်းဖို့အတွက်ပညာနည်းတဲ့အသက်တာနဲ့အသက်ရှင်တဲ့သူတွေနဲ့ကျွန်တော်တို့တီးခြားနေကြပါစို့ပညာနည်းတဲ့အဖြစ်ဆိုးကနေလွတ်မြောက်ဖို့အတွက်ပညာရဲ့အချုပ်အခြာဖြစ်တဲ့ဘုရားသခင်ထံမှာနောင်တနဲ့ပြန်လဲတိုးဝင်ချိကပ်ပြီးအသက်တာကိုရွှေလင်းယုံကဲ့သို့အသက်ထံပြန်လဲပြုပြင်တဲ့သူတွေဖြစ်ဖို့ကျွန်တော်နှုတ်ကတော်အားဖြင့်တိုက်တွန်းအားပေးဝင်ငှချင်ပါတယ်ကြားနာတဲ့နှုတ်ကတော်အားဖြင့်အသက်တာသီးပေါ်မှာဘုရားသခင်အသက်ထံပြန်လဲကောင်းချီးပေးပါစေတော့နှုတ်ကတော်တဲ့ခဏဆုတောင်းအပ်နှံမှုဖြစ်ပါတယ်ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ဒီနေ့ဟောရှေအနာဂတိကျမ်းခန်းကြီး4အပိုင်ငယ်1ကနေ19အားဖြင့်သားတို့ကိုပညာနည်းခြင်းရဲ့အန္တရာယ်အကြောင်းကိုဖော်ပြသောကြောင့်ယေရှုတင်ပါတယ်ဒီနှုတ်ကတော်အတိုင်းအသက်တာမှာတတိချက်ဆင်ခြင်ခြင်းအားဖြင့်ပညာနည်းခြင်းမှာရပ်တန့်နေတဲ့အသက်တာမှုပဲနဲ့နေ့စဉ်ခရိယန်အသက်ရှင်ခြင်းအတွက်လုံလောက်တဲ့ပညာကိုတန်ရှင်သောဝိညာဉ်တော်အားဖြင့်နှုတ်ကတော်ဖတ်ရှုခြင်းအားဖြင့်နေ့စဉ်ရရှိပြီးတော့မှကောင်းမွန်စွာအသက်ရှင်နိုင်တဲ့သူတွေဖြစ်စေဖို့အသက်တာအသီးသီးကိုကောင်းချီးပေးလက်လမ်းပြပါမိအကြောင်းလက်တော်မှာဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမကြောင်းဝန်ခံလက်ရှင်ယေရှုဘုရား၏မြတ်သောနာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ